ကျာဒါမလာကြတယ်ဆရာတန်ခါနာရှိတမဲများနေတိလရှင်ဆရာကြီးဆရာလေးများပါဝင်တရားချက်ခင်စိတ်ကဝင်ကြကုန်တော်ဓမ္မမိတ်ဆွေတရားစင်အပေါင်းတို့ကတပ်ပင်ကျွတ်ညာနာပိုင်ရှင်ဘုရားရှင်ပုံတော်ကိုမှဂုံတော်လွှဲ၏မှတ်စခြင်းညောကနမောတတမဟာနမကာယဘုရားရှိခိုးသုံးခြင်းဖြင့်ရွတ်ဆိုဘုရားကတော်၏ဓမ္မဘုရားတပင်အစီစဉ်အားစတင်ဖွင့်ပြီးပူဇော်ပေးနိုင်ကြပါရန်ရိုသေလေးစားစွာဖြင့်ပန်ကြားအပ်ပါသည်ဣတံခောတရဏံခေမံဣတံတရဏမုဒ္ဓမံဣတံတရဏမာကမ္မတ္တဗ္ဗဒုက္ခပမုစတိဣတံခောတရဏံဘယတယတံဃာဟုဆိုအပ်သောသုံးပါးယတနာကိုးကွယ်ရာတိခေမံဘိယံကင်းကွာလွန်ချမ်းသာတိကိုးကွယ်ရပါပေတိဣတံခောတရဏံဘယတယတံဃာဟုဆိုအပ်သောသုံးပါးယတနာကိုးကွယ်ရာတိဥဒ္ဓမံတုနိုင်မယအထက်တန်းကြသည့်အမျက်ဆုံးကိုးကွယ်ရပါပေတိဣတံခောတရဏံဘယတယတံဃာဟုဆိုအပ်သောသုံးပါးယတနာကိုးကွယ်ရာကိုအာဂမ္မကိုးကွယ်သမှုအကြောင်းပြု၍သဗ္ဗဒုက္ခအလုံးစုံသောဆင်းရဲဒုက္ခအပေါင်းတို့မှပမုဇ္ဇတိကောင်းစွာမသွေလွတ်မြောက်နိုင်ပါပေ၏ဤသို့ဒေသနာတော်ပါဠိအလားရှိသည်နှင့်အညီယခုအခါအလွန်သောသူတော်ကောင်းအပေါင်းတို့သည်ဘေးရန်ကင်းကွာလွန်ချမ်းသာခြင်းကိုဖြစ်စေနိုင်သည်ဖရာယရဏတရားယရဏသံဃာယရဏဟုဆိုအပ်သောယရဏမြတ်သုံးပါးအပေါင်းတို့အာယုသေးမြတ်လို့လက်ဆုံးမိုး၍ရှ िख ိုးပူဇော်ဖူးမြော်မှန်လျှော့ကတော်ကြရသောကောင်းမှုကုသိုလ်ကံစေရနာအပေါင်းတို့ကြောင့်၎င်းယနေ့ယခုဓမ္မသဘင်စင်ကျင့်ပါရအခါကာလသမယ၌မိမိတို့အများပုံစု၍စွမ်းနိုင်သမျှလှူဒန်းရသောဒါနကုသိုလ်စောင့်တည်ရသောသီလကုသိုလ်တရားဘာဝနာနာကြရသောဘာဝနာကုသိုလ်ကံစေရနာအပေါင်းတို့ကြောင့်၎င်းဝေယဝဆပြုလုပ်လှူဒန်းရသောဝေယဝဆကုသိုလ်ကံစေရနာတို့နှင့်တကားငယ်စဉ်တောင်ကြီးကလေးဘဝမှာဆား၍ယနေ့ကာလတိုင်အောင်မိမိတို့ပြုလုပ်အထုတ်စီပူအပ်ခဲ့ကြသောဒါနသီလဘာဝနာကုသိုလ်ကံစေရနာအပေါင်းတို့ကြောင့်၎င်းအလုံးသောသူတော်ကောင်းအပေါင်းတို့သည်ဤနေ့ဤရက်ဤချိန်ခါမှဆား၍ဘေးခတ်သိမ့်ရန်ခတ်သိမ့်အန္တရဝေခတ်သိမ့်ဆူရင်ခတ်သိမ့်ပူလောင်ခတ်သိမ့်ဗျာပါဒခတ်သိမ့်ကိညင်ကြကုန်ပြီလည်းယင်မိမိတို့အလိုရှိအပ်တောင်းတအပ်သောကောင်းကျိုးချမ်းသာကျက်သည်မင်္ဂလာအဖျားပြတို့နှင့်အခါခတ်သိမ့်ပြည့်စုံနိုင်ကြကုန်သည်သာဖြစ်၍ဒုက္ခခတ်သိမ့်ချုပ်ငြိမ်းရမှန်မျက်နှိပ်ပန်သို့လျင်မြန်စွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်သူတော်ကောင်းများဖြစ်ကြပါစေ။သီလတောင်းအံပန်တေဆို야마한와다미탄와디타나모탓타바가와도아라하도담마탄보다타ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဗုဒ္ဓဂုံယီစိတ်မာတီ
ယုံကြည်စိတ်ကပ္ပာဣဖယာဓမ္မဂုံယီစိတ်မာတိယုံကြည်စိတ်ကပ္ပာဣဖယာတန်ခဂုံယီစိတ်မာတိယုံကြည်စိတ်ကပ္ပာဣဖယာဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိဣတရဏဂမနံပရိပုံနံပါဏတိပါတာဝိရမဏိသိခာပဒံသမာဓိယာမိသူအသလေမတ္တဘေသိခာမြေစွာကျင်ပါမိအဒိဏဒါနာဝိရမဏိသိခာပဒံသမာဓိယာမိသူဥ္စာလေမခိုးပဲသိခာမြေစွာကျင်ပါမြေကာမေတုမိစ္ဆာစာရဝိရမဏိသိခာပဒံသမာဓိယာမိကာမဂုံလေမဖောက်ပြပဲသိခာမြေစွာကျင်ပါမြေမုတာဝါဒဝိရမဏိသိခာပဒံသမာဓိယာမိလိညာ၍လဲမပြောပဲသိခာမြေစွာကျင်ပါမိသူရမေရယမစ္စပမာဒဋ္ဌာနာဝိရမဏိသိခာပဒံသမာဓိယာမိဒီအရက်လေမတော်သုံးပဲသိခာမြေစွာကျင်ပါမိလုံဆုံးများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံပေကင်းစင်ဝေးငြိမ့်အေးကြပါစေတရားဟောတရားနာမြတ်သူငါချမ်းသာကိုစိတ်မြဲပါစေဥပယံပေကင်းစင်ဝေးငြိမ့်အေးကြပါစေလူအင်းစန္ဒကျန်သမြမုတ်ချအမြန်ပြေပါစေယုံနံခန္ဓာလွယ်ကူစွာမန်စွာရွက်ဆောင်နိုင်ပါစေအနန္တငါဖျားအေမစ်တာကြည်သာအမြရပါစေတရားဟောဆရာတော်မေတ္တာတော်အလုံးအပေါ်ရောက်စေတော်မနာပဆရာတော်မေတ္တာတော်အလုံးအပေါ်ရောက်စေသောကိုရိယာဆရာတော်မေတ္တာတော်အလုံးအပေါ်ရောက်စေသောဣဒံမေပုံညံနိဗ္ဗာနတပစ္စယောဟောတုတပိတော်ဤကောင်းမှုသည်မေညံဖိုညံနိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ကောင်းသည်ကောင်းစွာမသွေဖြစ်ပါစေတတိအပမဒေနတံပါတိထာခြေတော်ဆောင်ဥခရေရည်စွာလျှောက်ထားပါတယ်ဗျာရကုန်တိုင်းသေတာကြီးလက်ကုမြို့နယ်အတွင်းယေရှုတော်ရှင်မနာပဒါယီထေရှင်အဓိပတိပြုရေးတိဆောက်စေမနာပဒါယီ
ဘာသာစကားတက်ကတူကျောင်းတော်ကြီးအလှတော်ပြည့်ရပွဲကိုအဆက်တဖြင့်ဆောက်ခွင့်ပြုနိုင်ပါရန်ခြေတော်ဆုံးဥခတ်ရိုသေးစွာရှောက်ထားတောင်းပန်ပါရယ်ဖေဟာအလှတော်ငွေပြည့်ရပွဲခန္ဓာစီစဉ်မှာအဆက်တဖြင့်ဆောက်ရနိုင်ရန်အတွက်ကပ္ပိယခြေတော်ဆောင်ဖြင့်ကိုအောင်ကြီးမှနေရာယူဆောင်ရွက်ပေးနိုင်ပါရန်နှင့်ခြေတော်ဆောင်လူချင်းမင်းများကလည်းနေရာယူပေးကြပါရန်လေးစားစွာပန်းကြားပါရယ်ပထမဦးစွာလက်ကုမြို့နယ်တွင်မနပတာဤထေရှင်ဒီပတိပြုကဆောက်လုပ်တည်ဆောက်ဆဲဖြစ်တဲ့စီမံကိန်းကြီးအောင်မြင်နိုင်ဖို့မနပတာဤပရဇာတကတူတည်ဆောက်ဤစီမံကိန်းကြီးအောင်မြင်နိုင်ဖို့အတွက်ကိုတရောင်းတမေယာကကုသိုလ်ယူထူတန်းနဲ့ကျောင်းလူတော်ကုသိုလ်ရှင်ပထမဦးစွာနဖတ်တော်မိဘတော်ကိုမုတ်ထား၍ဦးအောင်မြင့်ဒေါ်အေးဝင်းအောင်ကောင်းကွမ်းတိုင်မိသားစုဖျားကြီးစေးမှအလှတော်တသိန်းကျပ်လူတန်းဖြစ်ပါれခင်ဗျာဆလဘီနဖတ်တော်မိပါတော်ကိုမုတ်ထား၏ဦးအောင်ဆောင်မိုးစနီဒေါ်အေးအေးလွင်မြသားစုရခိုင်ကြီးမုတ်ဖတ်ဆိုင်ဘုရားကြီးစီမသသိန်းချက်လို့တော့ကုသိုလ်ပြုလှူဒါန်းနိုင်ပါရဲ့လေးစားစွာဖိတ်ကြားပါလေကျန်ရှိတဲ့လူရှင်တွေကိုအချိန်ကုန်ကြတော့အဖြစ်တက်လက်စာတွေခေါ်ပြရစီကွလန်တို့နဖတ်မိရများနေဥတန်ထောင်းအားယေရှုပြီတော်မဟုမနတရားဟောစဉ်မသည်လူရှင်လည်းဖြစ်တဲ့သဒ္ဒနာဒါယိကာမဒေါက်ခေဆန်းမိသားစုမှာကျောင်းလူတော်တသိန်းချက်လူတိုင်းရဲ့အတွက်တူတန်းဖို့ရန်နေရာယူပေးပါရန်လေးစားစွာပန်းကြားပါရစေ selavi koji nai wen ma che chuma mi ta su kwa sai phaya ji se ma chaung thura ta tain chat ko tatana chura sa ko aung le ga ko sa pyu bi lu dan pu yan le pin sin pe bu le sa sa pan cha ya ba de ကိုချင်းနိုင်ဝင်ဇနီးမချေချမမိသားစုကွမ်းဆိုင်ဖျားကြီးစေးမချောင်းလူတော်တသိန်းချက်လူတိုင်းရန်သာသနာ့ချေတော်ဆောင်ကိုအောင်လေးကဆောင်ရပေးပါရန်လေးစားစွာပန်းချရပါလေဆလဘီယေစုကံပုဂ္ဂိုလ်ဦးကျော်ဖာသမီးမဆန်းဆန်းမော်တော်ကအထူးအပြင်အကြောင်းကိုယေစုပြီးမြင့်မြတ်တဲ့ဘုံဘွားတွေရရှိပါစေကြောင်းအမြတ်တမ်းပေးဝေ၏ဖျားကုန်းကြီးရရွှေကြောင်ပင်မိသားစုမှာကျောင်းလူတော်တသိန်းချက်လူရနိုင်ပါရန်လေးစားစွာဖိတ်ကြားရပါလေတဆက်ထဲမှာတိုက်တုကံစံပြကြီးရဓမ္မမိတ်ဆွေများဦးသိမ့်မြင့်ရဲ့အဖွဲ့မှာကျောင်းလူတော်၆တောင်းချက်လူတိုင်းပို့ရန်အတွက်ချိုးတင်မြာယူပေးပါရန်လေးစားစာဖြင့်ဖိတ်ကြားရပါသည်မနပတာဤဘာသာစကားတက္ကသိုလ်ထောင်းတော်ကြီးပြည့်မြောက်အောင်မြင်နိုင်ပါစေရန်တရားတရားဥတည်ပန်းစဉ်၏ကွယ်လွန်သောဘိဝတော်ကရည်စူးပြီးဥဝင်းတည်ဇနီးထောင်းတဲ့ခြေပိသားစုမှကျောင်းလူတော်ငါတောင်းချက်လူတိုင်းပူရန်အတွက်ကျိုးတင်နေရာယူပေးဖို့ရန်နေစားစာဖိတ်ကြားရပါလေကောလန်တော်မိဘတော်ကယေရှုပြီးကျောင်းဓာယကကြီးဥဝင်းတင်ကျောင်းဓာယကမှဒေါ်နယ်ချင်းမိသားစုကမနာပတာယီဘာသာစကားတက်ကလူကျောင်းတော်ကြီးအောင်မင်းနိုင်ဖို့ကျောင်းလူတော်ငါတောင်းချက်လူတိုင်းပူအစီအစဉ်ဖြစ်ပါလေတစရမဥချီမောင်တောင်းကျင်တော်ရည်စူးပြီးတော့ကိုရေကဲစနိမတ်စာကြီးဝင်သမီးလေးမပုံပုံချစ်
Tali, Wiley Pitas, my Chang Luda, Ma Pang Chen Rambo, Nia Ubi Bayan, Lisa Sabi, Uchi Mount Ochindua, Shizubi to Dane Koyeke, Masaji Wimitas, who are preacher party. Salabi, Kuala Usenia Yizui, Megangi Tokin Sawa Mutaga, Go Tenti, Sani, Manane Momitazu, Tuli Lepe Sama, Chow Luda Natang Chatu Damboya, Lisa Sapita Pari, Tuli Lepe Samitazuma, Chow Luda Natang Chatu Dambu Pipari, Tale Sarama, Megangi, Tosai Yamutari, Uchikoguma, Sani Tapa Siama. ดอซอตนาอุตมิลิมัจฉสิกาเมมิตาสุมาจองดูรงาตองเจตุนะโบธรรมะเป็นผู้รอยชื่อรอซองกูอองลีกากูซาปิบิลุดะไหนบายานลีซาซาปัญจาบาลิตะเลสาเรมาดอซันตวินดออีชุรุอายีซุปิรอพากินเพดุอุตองชุยอุเตงอุนดูอามูทาบิกุเขมาอูมัญญะโยเมตาลีมองแทอากาลิมิตาสุมาจองดูรอ งาตองเจลุนั้นบุลีซาซาเพจาบาลิอุปองจองเมียนผิดบาลิอุตันสวะเยซูปิรดอเทจีมิตาสุมาจองหลุรองาตองเจลุนั้นบุยะลีซาซาเพจาบาลิ Telesarema, Kohinsu, Sani Bemia Lemon, Vitasu, Chang Luda, Nathan Chatunan Puyande, Chutin Yaybi Baya, Lizaza Pecha Bari Celebi, another chief at the Mammy's Napema, Chang Luda, Nathan Chatunanbu, the Mammy Setau, Kozabi Tunabi Baya, Lizaza Pecha Bari. นั้นสัจจะธรรมะไม่สมัยอภิมาจองถือดองาตองเจกตโยยุตุนั้นในบายะลีซาสาเพจาบาลิสะเลวิอุเขเวสนิทรณะสุมิตาสุมาจองถือดองาตองเจลุนั้นปุญญะเนียอยู่ไปบายะลีซาสาเพจาบาลิ Celebi, Utenango Yizubido, Bosomoma, Sani Batana Sumitasuma Chow Luda, Nathan Chatuan and Baya, Lizaza Pita Bari Utenu, Tossing Mitasuma Chow Luda, Nathan Chatuanabu. Nia Ubi Baya, Utailin, Dossing Mimitasua, Lisa Sapita Bari Kulandu, Utain Shigo Yisubi, Dolatin Mitasu, Machang Luda, Natang Chaludan Buya, Chotin Nia Ubi Buya, Lisa Sapita Bari. Kalau utain syukur Yesus biro, terlatih mitasu macam tu ro, ngatang je, tu kan boleh dua, ni ayu bi bayar, lisa sampai jaya bari. Tersebut tema kalau uang nengko Yesus biro, prama uzung dia, tamar bermat ilusi, seni doma malam mitasu macam tu ro, ngatang je tu kan boleh, ilusi mitasu ya kosa, uti cima tu kan boleh, lisa sampai jaya bari.
Selebi, kalau lu orang yang gaya sebido, seni doma mana ni dah semua cawan lu tu orang yang hanya api wui. Permau tu ni ni, tempat ni mati lusin apa pare? Lusin bida su kosa, uti cima kosa bila ni bini bayar, lisa sampai jalan pare. Selebi, kalau lu usaha. Tosai itu go Yesus bira, mibah napa itu Yesus bi, tapi fitu. Tanya ni jima, cawan lu doang atau cerita ni banyak, lisa sabi, panjang apa hari? Kerinya ini tempat mema, mana patai, patra sekata kedu, contoh jitu, susu panduro, senatin catangce, sudah mimpi paroja, tempat mesir sudah sen panduga, kami anu mo, tadu koramune jabaya, lisa sampai jabari. Cerasa ukai yudesa, shouta jabari pia, tanggoria nengye dekumiu, sedatu kami macau ni, nyamanengye yang kumiu. ถ้าคุณไม่เรียนมีมาจ้าวเนี่ยเองเดียวใจที่รู้เสียงจ้าวในเรื่องพระนันทกาเสรีพิเลพิจารณาบุตรมันอาบัติได้พระราชสกัดกระดุยริบริเสรีพิจารณาบุตรเชื้อราชเชมันอาบัติได้ที่เชมาพิจารณาบิดาดูว่ามัชฌิมมุขกังสุนนะนั่งลงด้านหน้าไปเชมาพิจารณาเสบุปัญญาเลบิคุตุปีแต่ขันตนาข้อจาระมุกัตโตเตียติจนาเราไม่รู้ข้อจาชิมิดามุนัยบายน์ มาติลุชิมิตาสุเมียตันติอาชีโตมิโรเมียโกซาชิโรสุอุคัยโยติซาชาวทาต้องมาอาปาเรมานาบาทายที่เชมิอาเพียยินิตาธนาโดเนนัทเอางายาชาวเซตองกุเนโกซาตักเดตทาวน์ต้องยาชิเซตกุเนซามุลละเซตองเย ครั้งนั้นทำได้เสกโกกุเนอักตูวาละต้องเสียเปรูนิยะเมงลาชิตาญาจันเชิงกาลาตมียานัยยังคนใดตาจิตันเลมยุเนพยากรณ์จีวะพยากรณ์ลุงเอมยามาอุสังจิมปาปิโลอัตโตดุดิยะเจมิโอมิบะจิสุสะทิราวาระธรรมบูชาเทียลูบวยเวยนิยะธรรมบูชามาดิลุชิมิอาพิจัติ บิกินเสียใจดอกกุมารสารินเนี่ยนับเป็นบิบะปูบวามยาโมทายุกุตนาเวนดอกเขมโวเวตาลีมังยิ่งเช่โมช่วยเอ็นจิมิตาสุเนตกว่าเนเนเยียดยานายจาวลาจากงโตเดียนาบริตาบันทุรกงโตอิอามิตาดานะบิสิเลวะอัลลูธรรมดานะเดียอัลลูโรโกอามาดาดานะมียินเนปอัลลูโรอภิหจัตโต วิญญาณปิดกะมหาวกะปาลีโดปัดดิยะวกะวัตถุโกตันสาสินเลยะกุชาระกุตุยเมเดียรอเปรตัยวัดเดียร์เนี่ยที่เดียกุมหัวจามนาจาจาเตมีเดียรอเยปัญชิพิโตมุติต้องลงกัดจุดาเชนอมยาเปียอาเดียหอเดียนับเปรตตะปันตุโรกงดูกะ พิธีการโดลาพยาชิกุพิธีนโมตัตตาพยาชิกุพิญญาพยาพยาตั้งใจต้องงาพยาชิกุกรจับไปเลยเดียหัวเชิงใจเบี้ยเมยมากับยามยาพิญเลชิกุพิตกาละสมมาตาดุอนุโมทนาข้อสุยธรรมะตั้งเป็นกุพุนิจามาพิเดอด้วยอารมณ์ยิ่งยาพยาพยานโมตัตตาพิพยาชิกุยธรรมะตั้งเป็นกุพุนิจาปัสสุนโมตัตตาภะคะวะโต อรหัตโตตัมมาตัมโพธัตตานโมตัตตาภะคะวะโตอรหัตโตตัมมาตัมโพธัตตานโมตัตตาภะคะวะโตอรหัตโตตัมมาตัมโพธัตตากิเลสมันตะเมีย กินเส้นปลาอยู่เองมะกอกมุโซ
Agudugo segwe shile mabyu myeti arahan gong ten phaya shin long song ten sha myadaya ko saya maku koro mu phin Majwin majiyan adi mandi tamatam bodha gonte payashi bodo sonso dago gonne tumya timbo pisono mudi Bhagavā gōṅthīṃ phayāśīṃ Tho phayāśīṃ ā Devīra miyāgā Pohundo gōmā Kondo lvāngā Uchā yujū Lesa mo yue Shikho bhai Miaswa bhaiya Ta Dukha paddhasa ni dukha bhaiya paddhasa ni bhaiya Toka paddhasa ni toka hondu tabe bhipa ni no Tabe bhibhani no diya ho diya na svitahane Miyaswa taung taung alunta tadawa paundhuti Dukha paddhasa ni dukha siye mandamya kinsim payue Dukha meshi chanda jin shija gondi hondu pshija bhase gondati Paya paddhasa ni paya piya mandamya kinsim payue Vyāmaśi chāntājīn śīja gondi hondu phyajā bāse gondati Toka paddhāsa ni toka suyayi mandamya kinsim pāyue Toka maśi chāntājīn śīja gondi hondu phyajā bāse gondati Edena middhānu bāvena ito polo ato middhādhaya swāā Hoja na cha chincham pwa miya atu cha yare Daya titana do iswa adu jam Titung makan daya chikin sikong Vincha gondo alungto daya na brita abong Duro gondo ne Mye ama mye anaya miya Swa alung sungto tadawa pangdu ang Tabada nini nyanya khatinto kaladu nai Tukhita kosehne phya bhiyan kwa yue Chama jin, chanta jin, vanta jin, lampya jin, shija gondi Hondu mokcha madwe phyja bhase gondadi Tamadvingo Buddha Panama Metta Adita Miyapit Satyam Pulyanai Bhavi Prita Pao Turo Gondru Tinhyore Iriya Bok Miyapit Diyaro Miya Nayu Mata Nengya Bhavi Chin Apshin Shinayi Ne Aase Tau Minne Diri Chin Huyinu Tamadvingo Satyam Hoja Bhima Pipar Kuna Irao Turo Mano Kuna Luyani Kabiru Pungya Yise Chama Malo Tawakapira, Tawakchanthati. Kiyavabhima, Tawasaka, Piroma, Yasecha. Eta bone dure, no? So, akonu kalanya seyaro, Diyam hove piyanjyotho. Abhe phyephe, Yadudulia, Muli miyora, Vajjizu diyam, no? Aido, aida, Yadongli di kapira, Naja. Maniyama bhoinya, Yuriyani piyanjyotho. Yudhya Pienchwavi Dinyak Dimaho Manapangat Legu Legu Biro Ho Dondi Naungne Tuaya Diyabwa Yadhi Suino Siharori Le Ma'aya Yara Dibwaya Poyinu Manika Sa Biro Ho Naungno Yiri Ne Poyinu Ho Yara Di Siharori Song Ong Bimuwa Le Lueromalue
တတော်ကိုဟိုပြင်းတဲ့လူတွေအများနာမည်ကြီးတဲ့ဆရာတော်တွေဆိုတော့ဘာပဲဖြစ်ဖြစ်ဘုရားကုန်းလူငယ်တွေရဲ့ဓမ္မသဘင်ကဘုရင်တို့ကတော့အောင်မြင်တဲ့တရားပွဲကြီးလို့ဒီလိုပဲလူသိရှင်ကြကြည့်ကြပါလေဒီပွဲတွေကိုမပြတ်သွားအောင်ဆက်ပြီးတော့ညင်ညွတ်ထိမ့်သိမ့်ထိမ့်သိမ့်သိမ့်သိမ့်နဲ့ဆောင်ရွက်ကြပါလို့တိုက်တွန်းပါတယ်နော်အဲ့တော့တရားလေးဟောကြားနာကြရအောင်တနားဤတနားဤကြွကြွလောက်ဟောကြားတာပေါ့ဘာတရားတယ်လို့ကိုရှာတာကိုတွေ့မယ်ပြန်ပြောကြည့်ပါဦးအချစ်ရှာရင်အချစ်တွေ့မယ်အပြစ်ရှာရင်အပြစ်တွေ့မယ်အနစ်ရှာရင်အနစ်တွေ့မယ်ရှာခြင်း၃မျိုးရှာခြင်းဘယ်နှမျိုးလဲအချစ်ရှာရင်အချစ်တွေ့မယ်အပြစ်ရှာရင်အပြစ်တွေ့မယ်အနစ်ရှာရင်အနစ်တွေ့ဟောဒီပရိသတ်တွေပါရှာမယ်မင်းအနစ်ရှာမယ်တာပြောတာအချစ်တွေနဲ့အပြစ်တွေနဲ့ပဲပတ်ချလဲနေတာနော်အချစ်ရှာတဲ့သူတွေရဲ့အပြစ်ရှာတဲ့သူရဲ့အနစ်သာအနစ်ရှာတဲ့သူရဲ့ရှာနေ၃မျိုးမှာပရိသတ်အကောင်းဆုံးရှာနေကဘာတဲ့လို့အနစ်သာရပအောင်ရှာဖို့ပဲဒီတရားလေးဘုန်းကြီးတို့ကဝိနည်းပိဋကတ်တော်မှာစာဖတ်ရင်းနဲ့ဗဒဝဂိညင်အောင်၃ကြိတ်အကြောင်းလေးဖတ်လိုက်မှဖတ်မိတယ်ဗဒဝဂိယဝိထုဆိုပြီးတော့ဗဒဝဂိညင်အောင်၃ကြိတ်၃ကြိတ်ဆိုတော့ဘယ်နှယောက်ဟမ်၃ကြိတ်ပါဆို၃ယောက်ပါဖရာနော်၃ကြိတ်ဆိုဘယ်နှယောက်လဲအယောက်30ဗဒဝဂိညင်အောင်အယောက်30မြတ်စွာဘုရားရှင်ဥရဝေလတော်မှာသရင်သုံးတော်မူတဲ့အချိန်ဒီညင်အောင်30ဗဒဝဂိညင်အောင်အယောက်30ကပြည့်တဲ့ရင်မင်းသားတွေပဲဘဒုရိယသာသမီတွေလည်းဆိုကောသလမင်းကြီးရဲ့ဖအေတူအမေကွဲတွေနော်အဖေတော့တူတယ်အမေတော့ကွဲတယ်ဆိုတော့ဒီမင်းကြီးမိမိကဘယ်နှယောက်ရှိတယ်ဆိုသိတာတော့နော်အဲ့တော့ဘေးတူအမေကွဲတွေကမွေးတဲ့ညီနောင်၃ကြိမ်အယောက်၃၀တနေ့တော့ဒေါက္ခသထွက်ဖို့သူတို့အသီးသီးသူဆိုင်ရဆိုင်ရရီးစားတွေနဲ့ကျိုးကလည်းအိမ်အောင်ကြပြီးသားရဲ့နဲ့ပါလာအဲ့ဒီမှာအယောက်၃၀မှာတယောက်ကရီးစားလည်းမရှိဘူးမိမလည်းမရှိဘူးဆိုသူအတွက်အဖော်ရအောင်ဆိုပြီးတော့ဓကမတယောက်ငှားလာတာဝေယဝစ္စာလုပ်ဖို့ဆိုဓကမတယောက်ခေါ်လာတော်ဦးတဲ့ရောက်တော့ပြိတဲ့အဲ့ဒီအယောက်30သမင်းစားပြီးအိပ်ပျော်နေအချိန်မှာအဲ့ဒီခေါ်လာတဲ့တက္ကမငှားလာတဲ့တက္ကမကသူတို့ရဲ့လက်ဝတ်လက်စားတွေယူပြီးတော့ထွက်ပြေးသွားတယ်အကုန်ပါတော့နော်အဲ့ဒါတကိုးကအိဒီယာပဲရှိရနော်ဖျားလက်တည်းရလေလူကလေးတက္ကကအိနေမှာအိအကူတွေခေါ်ထားတယ်အိရှင်တွေမရှိတဲ့အချိန်အိအကူတွေကအရင်ပစ္စည်းတွေမှားပြီးပြီးတာတွေမရှိဘူးလားဟောဖျားလက်တည်းရောရှိတယ်နော်အဲ့တော့မင်းသားတွေခေါ်လာတဲ့အမျိုးသမီးငယ်ကလက်ဝတ်လက်စားတွေယူပြီးတော့ထွက်လဲပြေးတော့သူတို့အဲ့ဒီတက္ကမလေးကိုလိုက်ရှာလိုက်ရှာတော့ဥရဝေလတော်ထဲမှာတစ်ပင်တစ်ပင်အောက်မှာထိုင်နေတဲ့မြတ်စွာဘုရားတွေ့တဲ့အခါကျသူတို့အဲ့ဒီတက္ကမပျောက်သွားမြတ်စွာဘုရားနဲ့လက်မှာတွေ့တော့မြတ်စွာဘုရားကိုမေးတယ်အပိဗန္နေဘဂဝါဧကံဣဋ္ဌိံပတ္တိယဗန္နေဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဧကံအိတ်ချင်းဒီနာကဖြတ်သွားတဲ့အမျိုးသမီးတယောက်ကိုပတ္တယာပိတွေ့တော်မူလိုက်ပါသလားဖေယျမြတ်စွာဘုရားကိုအမျိုးသမီးတွေ့လိုက်လားလို့သွားမေးတော့မြတ်စွာဘုရားကသူတို့မေးတဲ့အမိအဖြေကိုမဖြေဘဲနဲ့တခြားစကားလုံးကိုပြောတယ်တံကိမညတဝေါကုမာရောကတမနုကောတုံမာကံဝရံယံဝောတုံမေအိဋ္ဌိံကဝေသိယာထယံဝောတုံမေအတ္တနံကဝေသိယာထတံဂိမညတဝောကုမာရจิตာမင်းသားတို့တိချာလေးစဉ်းစားပါတမေနတံခောမင်းတံခောမင်းညနအတိတုံမာကံဝရံဧကံအိဋ္ဌိံပတ္တိယအိဋ္ဌိံပတ္တိယကဝေသိယာထတင်တော်ဟာအမျိုးသမီးကိုရှာတာရဲ့အတ္တနံကဝေသိယာထမိမိကိုယ်ကိုရှာတာကဘယ်ဟာကပုံမျက်မယ်လို့ထင်လဲဘယ်ဟာကလေမင်းသားတွေကအမျိုးသမီးကိုလိုက်ရှာတယ်မြတ်စွာဘုရားကမြတ်စွာဘုရားမေးတယ်ရှင်ဗျာအမျိုးသမီးတယောက်ဒီနာဖြတ်ပြေးသွားတာတွေ့လိုက်လားလို့မေးတော့မြတ်စွာဘုရားကတွေ့ခြင်းမတွေ့ခြင်းကိုမပြောဘူး
ပင်မင်းသားတို့တေချာစဉ်းစားတဲ့ယံဝတ်တုံမေအဋ္ဌိံကဝေတေယထဝရံဒီနိုမှာအမျိုးသမီးကိုရှာရာယအတ္တနံကဝေတေယထဝရံကိုကိုကိုရှာရာကဘေဟာကပုံမျက်မဲ့လို့ထင်တယ်လဲဆိုတော့မင်းသားတွေတေချာစဉ်းစားပြီးတော့အမကံဝရံ ရမယအတ္တနံကဝေတယတမြတ်စွာဘုရားတပည့်တော်ကိုကိုကိုရှာခြင်းကသာလေမြတ်တယ်လို့ထင်ပါတယ်ဖေယအမျိုးသမီးကိုရှာတာနဲ့ကိုကိုကိုရှာတာဖေယကပုံမြတ်မယ်ကိုကိုကိုရှာတာပုံမြတ်မယ်ထင်တယ်အေးအဲ့ဒါဆိုရင်မြတ်စွာဘုရားကနင်တို့တင်တို့နားထောင်ကြငါဖေယတရားဟောမယ်ဆိုပြီးတော့အဲ့ဒီညီနောင်အယောက် 30 ကိုမြတ်စွာဘုရားတရားဟောလိုက်တာဒါနကတ္ထသက္ကကထာမက္ကကထာ ဌာနကတ္ထဌာနနဲ့ပတ်သက်တဲ့စကားတွေလည်းဟောလိုက်တယ်သီလကတ္ထသီလနဲ့ပတ်သက်တဲ့စကားတွေလည်းဟောလိုက်တယ်တရားတွေလည်းဟောလိုက်တယ်သက္ကကတ္ထနိဗ္ဗာန်နဲ့သူဂတိဘဝရောက်ကြောင်းတရားတွေလည်းဟောလိုက်တယ်မက္ကကတ္ထနိဗ္ဗာန်ရောက်ကြောင်းတရားတွေလည်းဟောလိုက်တယ်အဲ့ဒီမင်းသားတွေတရားရပြီတော့ယံကိစီသမုဒိယဓမ္မံသဗ္ဗန္တံနိရောဓဓမ္မံတိ ဖြစ်ချင်းရှိတဲ့အရာမှန်သမျှချုပ်ချင်းရှိတယ်လို့တရားလေးသိပြီးမင်းသားသုံးကြိမ်တခါတည်းရဟန်းဘဝကိုရောက်သွားတော့တာပဲပရိသတ်အဲ့ဒါလေးပြောချင်တာကဧကံဣဋ္ဌိံကဝေတေယတာဣဋ္ဌိံကဝေတေယတာအမျိုးသမီးကိုရှာတာရဲ့တဲ့အတ္တနံကဝေတေယတာကိုကိုကိုရှာတာဘေယကပုံမြတ်လဲလို့မြတ်စွာဘုရားမေးတာပရိသတ်ဘေယကပုံမြတ် အတ္တနံကဝေတေယထာကိုကိုကိုရှာရာကပုံမြတ်တယ်လောကမှာရှာခြင်း၃မျိုးနဲ့တတ္တဝါတွေရှာလိရှိတယ်တဲ့ရှာခြင်းဘယ်နှမျိုးနဲ့ရှာနံပါတ်၁ကအချင်းနဲ့ရှာတယ်နံပါတ်၂ကနံပါတ်၂ကအပြစ်နဲ့ရှာတယ်နံပါတ်၃ကနံပါတ်၃ကအနှစ်နဲ့ရှာတယ်နံပါတ်၃က အချင်းနဲ့ရှာတာတဏ္ဏနဲ့ရှာတာအပြစ်နဲ့ရှာတာကအကုသိုလ်နဲ့ရှာတာအနှစ်ရှာတာကတရားနဲ့ရှာတာရှာနည်းဘယ်နှမျိုးအဲ့ဒီ၃မျိုးကနောက်ဆုံးနည်းကအမျက်ဆုံးပဲဘာနဲ့ရှာတာအမျက်ဆုံးအနှစ်နဲ့ရှာတာအမျက်ဆုံးဆိုကြည့်ပါမိမိကိုယ်ကိုချစ်တယ်ဆိုကိုကိုကိုသာရှာရမှာမိမိကိုယ်ကို ချစ်တယ်ဆိုကိုကိုကိုသာရှာရမှာတဏှာနှင့်ရှာဘဝမှာမန်စွာပင်မယမိသာတဏှာနှင့်ရှာဘဝမှာမန်စွာပင်မယမိသာအပြင်းနှင့်ရှာဘဝမှာမန်စွာဆင်းရဲရမိသာ အပြင်းနှင့်ရှာဘဝမှာမန်စွာဆင်းရဲရမိသာတရားနှင့်ရှာဘဝမှာမန်စွာတစ္ဆာတွေ့မိသာတရားနှင့်ရှာဘဝမှာမန်စွာတစ္ဆာတွေ့မိသာတစ္ဆာတွေ့မှာလူဘဝ ကုဏံဘဝချမ်းသာယာတစ္ဆာတွေ့မှလူဘဝကုဏံဘဝချမ်းသာယာဘေကဝေจิตတจิตမီတို့ဣဒံဣလောကနိုင်အတ္တနံမိမိကိုယ်ကိုကဝေတေယတာရှာဖွေခြင်းကသာလျင်ဝရံအကောင်းဆုံးသောအမျက်ဆုံးသောကဝေတေယရှာဖွေခြင်းမရဲ့လို့ဘဂဝါဘုန်းတော်ကြောင့်ပါတခင်မယရှင်ကိုယ်တော်မြတ်ကြီးသည် အဝါစကရုဏာရှိတာပညာအဖြင့်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေတည်းကိုရှာရာကိုတွေ့မယ်တရားတော်ပရိသတ်ရေပါတရားအချင်းနဲ့ရှာရင်အချင်းရှာရင်အချင်းတွေ့မယ်အပြစ်ရှာရင်အပြစ်တွေ့မယ်အနှစ်ရှာရင်အနှစ်တွေ့မယ်ရှာခြင်း၃မျိုး ချခြင်းပဏ္ဏမျိုးအနှစ်သာရရှာတာတွေအသာထားလောကလူစေဟောရီလူသားတွေရှာနေတာကအချစ်တွေရှာလားမရှာဘူးလားအပြစ်တွေကိုရှာလားမရှာဘူးလားအချစ်တွေလိုက်ရှာတာအချစ်စစ်အချစ်မှန်တွေတွေ့ရောတွေ့ရလား
ုတ်လားတွေ့သေးဘူးလားတွေ့ပါဦးလေကလေးကပြောတယ်တဲ့ဥပမာလူဖြစ်မဲ့ကလေးကမတွေ့ဘူးတဲ့လှမ်းအောင်နော်အချစ်ရှာရင်အချစ်တွေ့မဲ့တဲ့အချစ်အော်အဲ့ဒါတဏှာနဲ့ရှာတာလို့ပြောတာပေါ့ဘာနဲ့ရှာတာလဲအချစ်တွေကရှာတော့ရှာတယ်ပြိသက်အချစ်တွေများတာနဲ့အမြလေတို့ရအချစ်စိတ်ကိုတကယ်မတွေ့ဘဲနဲ့အချစ်ကြောင့်ပင်ပန်းရလားမပင်ပန်းရအောင်လားပိယတော်ဇာယတိသောကောပိယတော်ဇာယတိပယံပိယတော်အချစ်ကိုရှာတာချစ်ချင်းကိုရှာခြင်းသည်သောကောဆိုရင်မူကသာဖြစ်စေတယ်ပိယတော်ချစ်ချင်းတရားကပယံအကြောက်တရားကိုသာဖြစ်စေတယ်အချစ်နောက်ကိုလိုက်ပြီးတော့အချစ်တွေဘလောက်ပဲရှာရှာပြိသက်တကယ်တမ်းကျတော့ငြိမ်းချမ်းမှုကိုပေးနိုင်ရဲ့လားမပေးနိုင်ဘူးချစ်လို့မဝချစ်ချင်းရဲ့နောက်မှာဖြစ်ပေါ်တဲ့အဲ့ဒါပူလောင်မှုကတော့ပြိသက်ဘလောက်ပဲအချစ်တွေပေါ်ပေါ်အဲ့ဒီအချစ်တွေနဲ့တို့တွေငြိမ်းချမ်းမှုရအောင်ရဖို့ရမှာမဟုတ်ဘူးချစ်ကြောင့်ငြိမ်းချမ်းသွားတယ်ဆိုတော့ရှိရဲ့လားအချစ်ကပူလောင်မှုကိုပဲတိုးစေတော့တာဒါကြောင့်အချစ်ရှာရင်အချစ်ကိုပဲတွေ့မှာပေါ့အပြစ်ရှာရင်ရောအပြစ်တွေမတွေ့ဘူးလားတို့ဒီအပြစ်တွေတယောက်နဲ့တယောက်အပြစ်တွေရှာနေကြလားမရှာကြဘူးလားအပြစ်တွေကြီးပဲလှဲရှာနေတော့ပြိသက်ဩအပြစ်ကြီးတတ်တဲ့မျက်စိရှိတဲ့သူရဲ့စိတ်ထဲမှာကိုလည်းအပြစ်တွေကြီးပဲဖြစ်နေတာလေအပြစ်ကြီးတယ်ဆိုတော့ကုသိုလ်ကြီးတာလားအကုသိုလ်ကြီးတာလားအပြစ်တွေဆိုတာပြိသက်လူသားတိုင်းလူသားနဲ့အပြစ်กินနေဆိုတာရှိပါမလားအကုသိုလ်အပြစ်တွေကြီးပဲပုထုဇဉ်မှန်သမျှအပြစ်กินတဲ့သူတယောက်မှမရှိဘူးနာပရိသံဝီလောမဏိနာပရိသံကတာကတံအတ္တနောဝအဝခေယကတာနိအကတာနိသံပရိသံသူတပါးတို့ဤဝီလောမဏိမသိညောတဲ့အပြည့်အနာအစာတို့ကိုနာအဝခေယနိုင်ပြီးတော့ရှာပြီးကြည်မနေကြပါနဲ့ပရိသံသူတပါးတို့ကတာကတံကောင်းနာမကောင်းနာကိုနာအဝခေယလိုက်ပြီးတော့ရှာပွေကြည်မနေကြပါနဲ့အတ္တနောဝမိမိသာလင်ကတာနိအကတာနိကောင်းမှုမကောင်းမှုပြုမပြုကိုသာလင်ဝက်ခေယရှာပွေကြည်စုရ၏အဝက်ခေယရှာပွေကြည်စုစင်ကျင်ပြီးနေရ၏သူတော်ဘာရဲ့အပြစ်တွေကိုလိုက်ရှာမနေသူတော်ဘာကောင်းတာမကောင်းတာလှုပ်ထားရဲ့လိုက်ရှာမနေနဲ့အဲ့ဒါတွေကအပြစ်တွေပဲဖြစ်နေတို့လူသားတွေတယောက်နဲ့တယောက်ခွလွန်နိုင်တဲ့သူတွေများလားအပြစ်ရှာတဲ့သူတွေများလားအပြစ်ရှာပြီဆိုတော့အပြစ်ကလူတိုင်းမှာရှိနိုင်လားမရှိနိုင်ဘူးဆိုတော့ကိုကသူများကိုအပြစ်ကိုကြည့်ပြီဆိုတဲ့ဟာကိုစိတ်မှာလည်းအပြစ်တွေဖြစ်နေလားမဖြစ်နေဘူးလားအပြစ်ကကုသလားအကုသလားအကုသလံသာဝဇ္ဇဒုက္ခဝိပါကလက္ခဏံအကုသလံအကုသိုလ်ဆိုရကသာဝဇ္ဇဒုက္ခဝိပါကလက္ခဏံအပြစ်နဲ့တကွဖြစ်တယ်မကောင်းတဲ့အကျိုးကိုပေးတယ်ကြည်စမ်းအပြစ်တွေရှိနေတဲ့စိတ်ထဲမှာလည်းပဲအပြစ်တွေပဲဖြစ်ပြီးတော့မကောင်းကျိုးတွေပဲလာတော့တာပဲ။ညောင်ပရိသေသူတစ်ပါးကိုအပြစ်ရှာမဲ့အစားကိုယ့်ဟာသာကိုယ်ဆင်ခြင်ပြီးတော့ကိုယ်ကောင်းတာမကောင်းတာဒါပဲကြည့်ဖို့လိုလားမလိုဘူးလား။အပြစ်ကိုရှာရင်အပြစ်နဲ့ရှာရင်အပြစ်ပဲတွေ့မှာပေါ့။အနှစ်ရှာရင်အနှစ်တွေ့မယ်ဆိုတော့တို့တွေရဲ့ဘဝမှာအနှစ်သာရဆိုတာပရိသေရဲ့ဓမ္မကလွယ်ပြီးတရားအနှစ်ဆိုတာရှိသေးလား။အနေစာတိသဘာဝေဟိအဘိနာပတိပိလနတ္တနေသာရတဣမတ္တဇီဝိတ္တဘာဝနာနာမတာရောအနေစာတိသဘာဝေမမြဲခြင်းအနေစာသဘောဆင်းရဲခြင်းဒုက္ခသဘောကိုယ့်အလိုတိုင်းမဖြစ်ခြင်းအနတ္တသဘောတွေနဲ့အဘိနာပတိပိလနတ္တအမြဲမပြတ်ဆက်ဆံ၍နေတတ်တဲ့အတွက်ကြောင့်နေသာရတအနိတာရရှာမရသောဣမတဇီဝိတတအသက်ရှင်၍နေရတဲ့တရင်ငါဘဝအခိုက်အတန့်ရဲ့သာရောနာမတံဘူဆိုရကဘာဝနံတရားအတိဘာဝနာလေးနဲ့ညီပြီးတော့နေဖို့ပဲတယ်နေရတဲ့ဘဝအခိုက်အတန့်မှာအပြည့်ကြီးပဲလိုက်ရှာနေမဲ့အစားတဲ့အနိတာရရှာဖို့ကြိုးစားရမယ်တဲ့ဘဝလေးတစ်ခုရလာတယ်ဆိုရင်ပြိသက်အနေစာတိသဘာဝေမမြဲတာနဲ့လည်းကြုံရမယ်ကြုံရလားမကြုံရအောင်လားဒုက္ခနဲ့လည်းဆင်းရဲတာနဲ့လည်းကြုံရလားမကြုံရအောင်လားအနတ္တကိုယ့်အလိုတိုင်းမဖြစ်တာတွေနဲ့လည်းကြုံရလားမကြုံရအောင်လားတေချာတွေးကြည့်တော့ဘဝတစ်ခုရထားတာကကိုယ့်ဘဝတော်မှာမမြဲတာလေကိုယ့်ဘဝတော်မှာဆင်းရဲနေတာကိုယ့်ဘဝတော်မှာကိုယ့်အလိုတိုင်းမဖြစ်တာဘာဖြစ်လို့သူများတွေကြည့်ပြီးတော့အပြစ်တွေဖြစ်နေမှလဲ
အပြစ်ကြီးရင်အပြစ်ပဲတွေ့မယ်အနစ်ရှာနိုင်အောင်ကြိုးစားဖို့လိုလားမလိုဘူးလားတို့လူသားတွေအဲ့ဒါကစပြီးတော့ပြင်ရမှာတခါတခါဘုဒ္ဓဆင်းရဲစိတ်ကကောင်းတာမြင်ဖို့တည်းမကောင်းတာမြင်တာများတယ်လေမြင်လားမမြင်ဘူးလားလူတယောက်ကိုကြည့်ရင်ကောင်းကွက်ရှာကြည့်တာများလားမကောင်းကွက်ရှာကြည့်တာများဘုဒ္ဓဆင်းရဲစိတ်ကောကပရိသတ်ရဲ့တခါတခါရင်ကောင်းတဲ့တူတယ်ရင်ကောင်းဟာလေလူတကိုယ်လုံးမှာအညီအောက်ကိုပဲရှာတာအုံရှာပြီးအုံတယ်ရင်ကောင်းကရင်ကောင်းကဘာကိုကြိုက်လဲအညီအောက်ကိုပဲကြိုက်တယ်ဆိုတော့ခန္ဓာကိုယ်တကူလုံးအနာရှိတဲ့နေရာရင်လာအုံတော့တာအနာမရှိတဲ့နေရာရင်မအုံဘူးဆိုတော့လူရဲ့စိတ်ကလည်းပဲပြိသက်တယောက်ကိုတယောက်အစင်မပြေတော့ဘူးဆိုတယောက်နဲ့တယောက်ကြည့်လို့မရတော့ဘူးဆိုကောင်းွက်ကိုမြင်တာများလားမကောင်းွက်ကိုရှာတာများမကောင်းွက်ကိုရှာပြီးဆိုတဲ့ကွာကိုယ်စိတ်ကကောင်းတာဖြစ်နေလားမကောင်းတာဖြစ်နေလားအဲ့တော့ကိုယ့်ရဲ့စိတ်ကလေးကိုပြုပြင်ဖို့လိုလားမလိုဘူးလားတရားတွေနားတဲ့တရားတွေအထုတ်တဲ့တရားတွေကျင့်နေဆိုတာကပြိသက်ကိုယ့်စိတ်ကိုပြုပြင်ဖို့ပဲမဟုတ်ဘူးလားအမှန်တို့တွေကတရားတွေနာတော့နာကြတာပဲနာပြီးတော့အဲ့ဒီတရားတွေလက်တွေ့ဘဝထဲမှာကျင့်သုံးမပြုတ်နိုင်တဲ့အခါကျတော့နာတော့နာတယ်မကျင့်နိုင်ဘူးဖြစ်လက်တွေ့ဘဝထဲမှာတရားရဲ့အရာတော်တကယ်မခံစားရမြတ်စွာဘုရားတရားတော်တွေကလောကသားတွေချမ်းသာဖို့ပဲဟောခဲ့တာတရားနာရလို့စင်ရင်သွားတယ်ဆိုတာမရှိဘူးလက်တွေ့မကျင့်သုံးရင်တော့စင်ရင်မှာပေါ့ရသဗျာဟောတဲ့တရားတွေလက်တွေ့ဘဝထဲမှာကျင့်သုံးရင်ကျင့်သုံးနိုင်တဲ့အမြအေးချမ်းမှုကိုရသွားတာတော့အမှန်ပဲမှန်လားမမှန်ဘူးလားဒါကြောင့်တခါတခါကျရင်ပရိသတ်တွေတချို့ကလည်းဟိုသရတရားဓာတ်ခံနေတဲ့သူတွေကြတော့အဲ့ဒါတရားအပေါ်မှာလည်းပဲအမြင်ဆောင်တဲ့သူတွေရောမရှိဘူးလားအပြစ်ပြောတဲ့သူတွေရောမရှိဘူးလားဘယ်သူတွေပါပြောပြောကိုကောင်းတာလုပ်နေတဲ့အပေါ်မှာတော့ကိုလုပ်ငန်းကိုရှေ့ဆက်ပြီးတော့စက်တိုက်သွားလုပ်ဖို့ပဲလိုတယ်အပြစ်ပြောတဲ့သူကတော့ပြိသက်ဘယ်လောက်ပဲကောင်းအောင်လုပ်လို့အပြစ်မြင်တဲ့သူကရှိတာမရှိဘူးလားဘယ်လောက်ပဲမကောင်းတဲ့သူဖြစ်ဖြစ်သူပြိသက်နဲ့သူတော့ရှိတာမရှိဘူးလားဘယ်သူပြောပြောပါပြောပြောကိုလုပ်တဲ့လောကကောင်းတဲ့အကျိုးရှိတယ်ဆိုရင်စက်တာလုပ်ဖို့ပဲအရေးကြီးတာသူများတွေရဲ့ပါဇက်ဖျားမှာကိုဘဝလမ်းမဆုံးဖို့ပဲအရေးကြီးတာပဲမှန်ရဲ့လားအကြောင်းကိုဘဝမှာတရားလေးနဲ့နေတတ်အောင်တရားလေးနဲ့ဖြေတတ်အောင်တရားလေးနဲ့ကျင့်သုံးတတ်အောင်တရားတွေနာရတာနားထောင်ကောင်းလို့နာတာထက်လေလက်တွေဘဝမှာကျင့်သုံးနိုင်ဖို့နားတဲ့အလေးချင်တွေလုပ်ဖို့လိုလားမလိုဘူးလားဟောဒီပရိသတ်တွေတရားတွေမှာဘယ်ဆရာတော်ကတရားဟောကောင်းတယ်ဆိုတာတဲ့တရားဟောကောင်းတယ်ဆိုတော့တချို့ကလည်းလေဟိုဒီဆရာတော်တရားဟောတာရည်ရတယ်သွားနာရအောင်ပဲဆိုရင်တရားဟောကောင်းလို့သွားတာမဟုတ်ရည်ရလို့သွားနာအဲ့ဒီရည်ရတယ်ဆိုတာကတခါကျရင်ဟိုရည်ခြင်းလူရှင်တော်ခေါ်ပြီးပြတ်ပေါ်လို့ဒီလိုပဲပြောတာနော်ခါကျကျတော့အဲ့ဒီရည်ရတာကိုဦးစားပေးဓမ္မအနိတာရတွေမတိဘဲနဲ့ပြန်ပြန်သွားရင်တရားနာခြင်းအကျိုးတွေရုပ်ကုန်တာပေါ့နော်ရောက်ပါပဲဖြစ်ဖြစ်မြတ်စွာဘုရားကအဒ္ဒနံကဝေတိယတာကိုကိုကိုရှာနိုင်အောင်ကြိုးစားရတယ်ကိုကိုကိုရှာတဲ့အခါမှာပြိသက်ကိုဘဝရလာတဲ့အခိုက်အတန့်မှာဓမ္မအနိတာရတွေအောင်ရှာဖို့လိုလားမလိုဘူးလားတရားရှာတော့ဗမာတွေ့ကိုမှာပဲเนาะတရားဗမာရှာမှာတရားအရာမှာရှာမှာဟောဒီခန္ဓာကိုမှာရှာရမှာလားအဝေးကြီးသွားရှာလို့မရဘူးเนาะခန္ဓာကြီးကတရားပဲလေခန္ဓာကြီးတရားပဲတရားပြနေမြတ်စွာဘုရားကအစွဲတွေဟာလေသာတော့ရာဟုလာလီကိုလည်းမိန့်တော်မူတယ်မြတ်စွာဘုရားချစ်သာအာနန္ဒမထေရကိုလည်းမိန့်တော်မူတယ်ချစ်သာအာနန္ဒာတဲ့ပုဂ္ဂိုလ်နောက်ကိုမလိုက်နဲ့ပုဂ္ဂိုလ်ကမမြဲဘူးဘာလဲလို့ဓမ္မနောက်ကိုလိုက်ဓမ္မကမြဲတယ်ပုဂ္ဂိုလ်နောက်ကိုလိုက်ရင်ပုဂ္ဂိုလ်ကမြဲလားမမြဲဘူးလားပုဂ္ဂိုလ်ကမမြဲဘူးပြိတ္တိအဲ့ဒီပုဂ္ဂိုလ်လည်းမမြဲဘူးပုဂ္ဂိုလ်မှရှိနေတဲ့စိတ်လည်းမမြဲဘူးဟောဒီအဲ့ဒီပုဂ္ဂိုလ်နောက်ကိုလိုက်နေတဲ့လူတွေရဲ့စိတ်ဆန္ဒလည်းမမြဲဘူးဆိုတော့ပုဂ္ဂိုလ်ကိုမမြဲအလောက်ကိုမလိုက်နဲ့တဲ့ဓမ္မနောက်ကိုလိုက်တဲ့ဘယ်လိုလဲရမလဲတရားကတော့မြဲတဲ့ပြိတ္တေဘယ်တရားမဆိုမြတ်စွာဘုရားဟောတဲ့တရားတော်တွေကလိုက်နာကျင့်သုံးနိုင်ရင်ကျင့်သုံးနိုင်တဲ့ပုဂ္ဂိုလ်တွေအပေါ်မှာအမှန်တရားကိုပဲဖြစ်စေတော့တာတရားကလေဗုဒ္ဓဘာသာဝင်တွေဖြစ်နေလို့ဒီတရားကမှန်တယ်တခြားဘာသာဝင်တွေဖြစ်လို့ဒီတရားကမှားတယ်ဆိုတာမရှိဘူးဘယ်သူပဲဖြစ်ဖြစ်ပြိသက်တရားကိုအတိုင်းလိုက်နာကျင့်သုံးရင်ပြိသက်ဒီတရားရဲ့လက်တွေ့အကျိုးတရားမှုကိုရနိုင်လားမရနိုင်ဘူးလားဘုရားဘာသာဝင်မဟုတ်ရဲ့လားဒ
တရားဘာသာဝင်လက်မြတ်စွာဘုရားဟောတဲ့တရားတော်တိုင်းလိုက်နာကျင့်သုံးရင်ဒီဓမ္မရဲ့အနိတ္တရာကိုရနိုင်လားမရနိုင်ဘူးလားတရားမလို့တို့တွေကလေမြတ်စွာဘုရားဟောတဲ့တရားတော်တွေအတိုင်းလိုက်နာကျင့်သုံးဖို့ဆိုရင်မြတ်စွာဘုရားမိန့်တော်မူတဲ့လမ်းစဉ်အတိုင်းကျင့်သုံးဖို့လိုလားမလိုဘူးလားတရားရှာရင်ဗမာတွေ့ဟောဒီခန္ဓာကိုယ်ကြီးကိုတခါကတရားလေးနဲ့ဆင်းရဲနိုင်အောင်ကြိုးစားရတယ်ခန္ဓာရဲ့သဘ
ို့တွေပြောလို့ရမှာပေါ့ရရဲ့လားဟောဒီခန္ဓာကိုယ်ကြီးအိုမသွားဖို့ပြောလို့ရရမှာပေါ့ရရဲ့လားဟောဒီခန္ဓာကိုယ်ကြီးမသိဘူးလေပြောလို့ရရမှာပေါ့ရရဲ့လားကိုယ်သဘောမဆောင်ဘူးသူ့သဘောသူ့ဆောင်နေတာလေအဲ့ဒီသဘောလေးတွေဆင်ញင်မိလို့ရှင်ပြိသေးဩတခါတခါကိုယ်စိတ်တိုင်းကြမဖြစ်တဲ့အခါတရားလေးနဲ့ဆင်ញင်မြတ်စွာဘုရားမိန့်တော်မူတဲ့အနေအဆမမြဲဘူးဘာမှမမြဲဘူးဆိုတဲ့အတိလေးရှိထားလို့ရှင်လေကိုရှာဝေစုဆောင်တဲ့စည်းစိမ်ဥစ္စာယတုထန္တရဂုံပကာသနဘာပဲလာလာကိုယ်နဲ့မမြဲဘူးတခုခုဖြစ်သွားပြီဆိုရင်အဲ့တရားလေးနှလုံးသွင်းပြီးဆင်ញင်လို့ရလားမရဘူးလားတခါကမြွန့်လင့်ထားတာတွေလည်းဖြစ်ချင်မှဖြစ်တာလေဖြစ်လားမဖြစ်ဘူးလားကိုယ်မမျော်လင့်တဲ့အရာတွေကိုဖြစ်လာမဖြစ်ဘူးလားလောကီထုံစံလောကတန်ကမကြံလဲဖြစ်ကြံလဲနေဤတယ်တခါတခါလေလောကီထုံစံလောကတန်ဆိုတာတဲ့မကြံလဲဖြစ်ထားတာတွေကိုမရှိဘူးလားဟိုကြံထားတာတွေကိုနစ်မွန်းသွားတာတွေကိုမရှိဘူးလားဘယ်လိုသဘောမျိုးပဲလာလာပြိတ္တေတရားလေးနှလုံးသွင်းပြီးစဉ်းကျင်အနိစ္စဉာဏ်လေးထင်လာလားမထင်လာဘူးလားဘာမှတောင်းတလို့မရဘူးတဲ့တခါတခါလေတို့စိတ်တိုင်းကြတောင်းတလို့အရာရတဲ့အရာလောကမှာရှိလားမရှိဘူးလားဘာမှမရှိဘူးနော်မြတ်စွာဘုရားကအလပဏိယဌာနသုံးပါတောင်းတလို့မရတဲ့အရာ၅မျိုးဟောတော့ဘူးတောင်းတလို့မရတဲ့အရာဘယ်နှမျိုးလဲဘေကဝေ चित्त ာ चित्त မိတို့ဣဒ္ဓဤလောက၌ဇရာဓမ္မမာဇိရိတိနာအလပဏိယဌာနံဘေကဝေ चित्त ာ चित्त မိတို့ဣဒ္ဓဤလောက၌ဇရာဓမ္မဩရမယ်အရာတွေကိုမာဇိဣတိမအိုဘုရားစိနဲ့တော့နာအလပဏိယဌာနံတောင်းတလို့မရဘူးတဲ့နံပါတ်1တောင်းတလို့မရတဲ့အရာကဩရမယ်အရာကိုမအိုဖို့တောင်းတလို့မရဘူးရရဲ့လားဆိုကြည့်ပါဩတိဓမ္မမအိုရတောင်းတမရပါဩတိဓမ္မမအိုရတောင်းတမရပါโอติธรรมมโอยะต้องตะไม่ยะวาปริเทศมันละมันมูล่ะโหดิปริเทศนี่แหละตะพี้ๆตะพี้ๆเฉิงกုံตัวได้ตะคาอูตัวรอดาเวโหดิเตียฮ้อนี่แหละบุญญ์โยอูตัวละไม่อูตัวอูล่ะดิเตียติอำมันเตียผิดแต่ด้วยจังโพธะภาษาวินนี่ด้วยเวมันน่ะหมอบุเนาะตะชาจาภาษาวินนี่ยอตะเฉิงตะแยตะมะเนกုံตัวเองตะคาอูตัวละไม่อูตัวอูล่ะဒါကြောင့်မြတ်စွာဘုရားရဲ့တရားတော်တွေကသိချမှတ်ထားပါဖရာဟောလို့မှန်တာမဟုတ်ဘူးမှန်လို့ဖရာဟောတာပြောကြည့်ပါဦးမှန်လို့ဖရာဟောတာဒီတရားတော်တွေကဖရာဟောလိုက်လို့အမှန်တရားဆိုရတဲ့အမှန်တရားမဟုတ်လို့ဖရာဟောတာဒါကြောင့်မလို့မြတ်စွာဘုရားတရားတော်တွေမှတ်ကြောက်တင်ခံနေနေဆိုတာဒီတရားအိုးအချိန်တိုင်းအိုကြမှာပဲလို့ပြောတော့မအိုဘူးတို့တွေကပို့ပြီးနုပြိုသွားတယ်ဆိုတော့ပုံကိုယ်တွေလောကမှာရှိနေတယ်ဘာသာချားရည်လည်းမရှိဘူးဗုဒ္ဓဘာသာဝင်လည်းမရှိဘူးဘယ်တော့တကဘာလုံးဘသူမှဒီတရားကိုမှားတယ်လို့ပြောလို့ရလားမရဘူးလားမှန်တဲ့အတွက်ကြောင့်ဘုရားဟောတာဖြစ်တဲ့အတွက်ကြောင့်ပရိသတ်အိုးလာတယ်လို့ပြောရင်လည်းဟောဒီပရိသတ်တွေဘာမှခံစားရမရှိဘူးနော်ဟောဟောလိုက်ခံစားတာမခံစားဘူးလားကိုယ်အိုးတယ်လို့ပြောရင်ကြိုက်လားမကြိုက်ဘူးလားမခံစားဘူးလည်းပြောလို့မကြိုက်ဘူးလည်းပြောလို့နော်ပရိသတ်ရဲ့သင်ကြတာကတော့အချင်းကကုံသွားတာလားအချင်းကကိုယ်ကိုဝါမြူသွားတာလားကာလောကတတိဘူတာနိသဗ္ဗနေဝသဟာတနာကာလောအချင်းကာလဆိုတာသဟာတနာမိမိနဲ့အတူတကွာသဗ္ဗနေဝဘူတာနိတတဝါအလုံးကိုကတတိဝါမြူသွားတာအချင်းကကုံသွားတာလားကိုယ်ကိုဝါမြူသွားတာတရက်ကုံသွားရင်တရက်အိုသွားလားမအိုသွားဘူးလားတလကုံသွားရင်တလအိုသွားတာတနစ်ကုံသွားရင်တနစ်ကိုအိုသွားတာပဲအဲ့ဒါအိုခြင်းတရားတို့တွေလွန်ဆန်လို့မရတဲ့အတွက်ကြောင့်မအိုပြရစင်တဲ့လို့တောင်းတလို့ရပါအောင်မလားညမြတ်စွာဘုရားကဇရာဆိုတဲ့အိုခြင်းတရားမအိုပြရစင်တဲ့ဘယ်မှတောင်းတလို့မရဘူးတဲ့နံပါတ်1တောင်းတလို့မရတဲ့အရာ
Dudaya taundalu ya meyara ayaka Bhikkhave citta citta miru ida iloka naim Vyadi dhamma nayame ayare go Ma vyadi yidi manabhyasi nedo Na alabaniya thanan taundalu meyavure Dudaya taundalu meyara ayaka Nayame ayam manabhyasi nedo Taunda meyavu Sojiva nadi dhamma manaya Taunda meyava Nādi dhamma manāya taunda meyāvā Nādi dhamma manāya taunda meyāvā Pratai, hori pratai reku nāni la manāni ula Nāle no? Chana machina le tachai tathāi lau Tiniyāli ma thaibi Malau mashyabhe Taya nāji Chalaya kukhana kuklo tain lai la malai ula Nālālā manālā ula. Ūrāng shūjā pyāngjā bīlī. No? Thaime teyā nārē achein. Teyā thāyne achein mē nārā gu tītā. Tībī jītā achein tītā mādhīrā. Tībī jītā achein yu tīkā nā kūyā nāni lā manāni ula. Phaupyā nī lā ma phaupyā nī ula. Phaupyā nī rā vē thaime lē tībī yā upārū kā svetārā nālū nā mālē mādhīrā ula. ต้องนายเราจะพยายามเนี่ยทายจีเลยอพอป้าตัวบุรุษไม่นิลามันไม่นิวละอุตยาลีเมตนาเราทายมินานี่อ่ะแต่ตนาเราจะทายเนี่ยส่วนหัวนาดียานะขณะกูจีก็แต่ยานาได้เช่นเช่นปอลามาปอบุระแต่ยานาทายเนี่ยเช่นปอลามาปอบุระอามังก็เราทีวีจีเนี่ยเช่นเนี่ยปอลาเบ่แต่เมตยานาทายเนี่ยเช่นจะเราขณะกูว่ากูสิกากูขณะกูมาอันนี้ก็สิ่งนี้ละไม่สิ่งนี้ละ ทีวีจีได้เช่นเดียวกูสิกะขณะกูมาสิละทีวีมาสิละอ๋อเนาะแต่ตอนเดียวจะบอกเขาเนาะสำหรับทีวีมาตั้งค่าดูริสินซาจีทีวีผมมาปอลาร์เนี่ยยุบปงเนี่ยอสิดีละอดูริละวิบยาตัวเองปอดีละแต่เมื่ออดูกูทันจีนี่เดจีนี่เดตุริเยอิโมชันสิกขันซาเจจาร์อดูขันซาละอสิกขันซา อดูเรื่องทันจีบีโร่อสิเดคันซาเร่เนาะจีรากาโร่อดูเรื่องจีนีดาเบ้บีเป้ตัวเองมาปอบุได้ไหมจีนีเดนดูเรื่องสิกขันซาเจจาโร่อดูเรื่องโอจีบีโร่อสิเดคันซาลามาคันซาอุล่ะใจดอลเล่ก้าวโน่ลอบารีพิลัยดามใจดอลเล่ดอดารีพิยาลามาพิยาอุล่ะพูนุเนบะกะตะกายเดียวทีวีจีเนตุเมนมิลูซูรีวันยาโดโอเคเนก้าวปอดาทีวีกวยดอล ขันซาจะทิ้งไหนล่ะไม่ทิ้งไหนล่ะแต่ละไม่ได้มูลละไม่ได้มูลเราไม่จีบูละสิอ๋อตลอดปุ่นเลยเนี่ยจีจ้าวะเนาะเพราะฉะนั้นบริษัทเดียร์นาเรื่องเช่นเนี่ยฮอริขันนาโกจีพบยานีละมาพบยานมูละทีวีจีเรื่องเช่นก็พบยานละมาพบยานมูละนานีดากาโรนานีดาเบเช่นไม่ยุ่งสักกันในมินิได้มานานีเรื่องฮอริดูขันนาโกจีมันน่าเบียร์จีเนี่ยลุ่นต้องดันลุยยาวมาละ เรานาราโกรธดูดิเล็กขยันเรามาปอนาของเราสุยยกอันนาบ่มาสิอันนาทับเพียงปูเป็นมันละมาเป็นมันละยกนาเป็นแม่สิมันนาบุดูละมันรู้ละกูนาเป็นแม่สิมันนาสิเนาะเขาเรียกได้ดิกูนาเราได้สินาเราเปียปูเป็นมันกูสินาเราอยู่ไม่ชิวละอ๋อประตูกูนาเนี่ย สิเดนาเรสุรากวาบริเดอดีสิอันนาโกสิเนกุมาเบปีโรราพยายานาเรตุรกาวนีเดจาร์กิลิดากงนารอยุดโอยุยารอพยายานาเรชิเมจีเดโอขานาโกยินาลามนายาอุลาตุรกาวนีเลกุริเดขานาโกชินีโรอันนารอชิมาเบตุตโตเลกิลิดากงนารอเอตัวจาวพยายาลองตุรกาวนีเดสิอันนามชีโรยอยานาเรสิสุเรสุรามชีโรบุ ชิดีละแล้วมันจะเจอเสียรอยดีโอ้ยันฮารุนเนี่ยไม่จีได้ไหมท้อท้าทวดตีได้ส่วนอะไรยันน่ะโมบุใช้ดูนี่ได้ส่วนยันน่ะโมบุดอบุยันน่ะสุราบริได้ท้อท้าสุราคิดีตาอันนั้นกันบอกว่ามาช่วยแม่เปรีตาส่วนยันน่ะเรียท้อท้ามาทวดอบุใช้มาสุราบุใช้มาเกาดอบุปุรุเซนีย์ขนังน่ะใช้สุราขนังน่ะใช้เกาเดขนังน่ะมันจะมันน่ะพิจิตรได้ส่วนทุกปุรุเซนีย์มาเอร่าเรียชีลามาชิวละ Tayangulo miyasa bhaiyaya sabi ma Taundalu miyare ayya ngā miyuma Dudiyaka
Nayame and Nagule, Ayagule, Manabia Zinelu, Tangalo, Mayabu, Suro, Oyame Yarile, Duri, Joya Mabe, Name Yarile, Joya Mabe, Dali Dido, oh, Mesabia Horrid and Tigman Nabe, say, Canago Nianine Cabi, Canago Matea Shina, Machinella. Anisha is why Eddie Cookanago, Pipianito, Tamaline, Chain Tobichi, Rataya, Anita, Tadinga, Ninja Nabe. Tadia down nalu meyare ayade hua begawe cheta cheta mido. Ida ilo gana marana damantia me ayare go ma mani idi. Mande biazi ne na alabania tana down nalu meyabure. Tadia down nalu meyare ayaga. Tia me ayamati biazi ne lu down nalu meyabu. Sujiva diti dhamma. Mande ya down da meyaba. Diti dhamma. Matiya taunda mayava Titi dhamma Matiya taunda mayava Marana dhamma tiya meyarigo Mamani di matibiya zinelo Na alabaniya thana taunda lo mayavure Tini jala matini ula Angere le tiya me ale ladi le tiya me Jiri le tiya me Turia Tijin, the Yakushi Yau Malari, and then a three mini lama miniula. Teja got a breath and Nalet the Nisura did a tetra town, no? Tejin, a chim youth in an amati naula. A chim may you, a yam you, niyam you, bonza, mu mune, tilu ya la mayabula. Oh, Tejin, breathe a yito in a tilu yare. Yala mayabula. Uda loga mena de of the dwarendi, yito in it. Chala dila, padurero. Oh, mami re no. Tumya adubha jao padhare no. Ko lele erari re yau nai ne no. Ra yita wile dri thata pulu lam lo hula. Prada ayaya re tati li ne dwara no. Tati lo dwara ne dakar ka. Eri lanshao ne ne tati lo dwara no. Kasan ke wintai tabi pojim pira re. Shina nam shina ngala. Naga kaji dekala seni wenda biru kucing pinai nen tadi tercet lu tualu meyau yang biasa biaga tadi di po tuare suram shibu tadi ga pure suram shila tadi lu tuaru tadi lu tuaru su amari pida tadawari aku tu mandemya tadi lu lugu pida berita tadi sini nasiya kudo sepe tadi sini babile kudo sini tadi sini ngah kudo pina era aku tu mandemya tadi lu lugu pida pida tanya Marana damasa tiya me ayari le matibu Roma taunda lu meyau Suro taunda lu meyare ayah ngam yuma Tum yu bidwabi Uya me ayahye naya me ayahme tiya me ayahye Tadiya taunda lu meyare ayah dekua Begawe cheta cheta miru Ida iloka nai Kaya dama kongya me ayari gule Makhi yiti makong biyazi neru Na alabaniya tana Taunda lu maya hure Saruda mayare ayatakua Kongya me ayah Padaya Sujiva kongti dama Makongya Taunda maya va Kongti dama Makongya Taunda maya va Kongti dama Makongya taunda meyawa Kaya dhamma kongya me ayari gule Makhi yidi makong biyazine Na alabaniya thana taunda lo meyawure Shavwe surahune sizeng osari Kong jin miyu miyu ne kong dhala makong dhala Do sabi maara kong jin ngam miyu ne kong ne Kong jin bende miyu ne Dong kong piyong kong song siyong kong akong mamyabbe Yung gong gong ma miya ba la bouda ho kebe Gong ni ngam yo Tong lo gong na ye Pyong lo gong na ye Song lo gong na ye Siong lo gong na ye Yung lo gong na Gong ni bende miyo le Tong gong pyong gong Song siong gong A gong ma miya be Tong lo gong na la brite A miya jang ye la Pyong lo gong na ka yo Amyamajambuno, Tongkong, Pyongkong, Songlo Kongne, Zura Prita, Yandamyo Ngabajang, Song Tualu Kong Dware Hamyo Jale, Amyajayana. Songlo Kongne, Siwaye Lohine Prita, Songpolo Kong Dware, Amyajayana. Eri Limyua, Kongno Kong Dware, Amyamajambu.
ယုံကုန်ကုန်မှာမြတ်ပါဠိဗုဒ္ဓဟောခဲ့ပြီယုံကုန်ကုန်နဲ့ဆိုတာတဏ္ဍာရာဝဋ္ဒဒုက္ခတော့တဏ္ဍာရာဝစီယေမှာယုံထွက်လူတဲ့အတွက်ကြောင့်ပေကံစွန့်ကျဲလူတန်းလို့ကုန်သွားတဲ့ကုန်ခြင်းကိုယုံကုန်ကုန်နဲ့လို့ခေါ်တယ်အဲ့ဒီကုန်ကြီးကတော့ကုန်သွားပေမဲ့အမျက်ကျန်တယ်ဒါနလို့လို့ကုန်တာကုန်နဲ့လို့ပြောလို့ရရဲ့လား အခုလူတဲ့တန်းနဲ့ဆိုတာပြိတဲ့လူတဲ့ဆိုတာယူတာပဲဖြစ်တဲ့အတွက်ကြောင့်ပါဇက်နေတော့ကုံသွားတာပဲသို့တော့အဲ့ဒါအရှုံးမရှိဘူးယုံကုံကုံမှမြတ်ပါဠိဗုဒ္ဓဟောခဲ့ပြီဆိုတန္တရာဝစီယေမှာယုံထွက်လူတဲ့အတွက်ကြောင့်ကုံသွားတဲ့ကုံကြီးကတော့အမျက်ကျန်တဲ့အတွက်ကြောင့်ဟောဒီပြိတဲ့ဒီကုံကြီး၅မျိုးမှာနောက်ဆုံးကုံကြီးနဲ့ကုံသွားနိုင်အောင်ကြိုးစားဖို့လိုလားမလိုဘူးလား ခရဓမ္မကုံရမယ်အရာတွေကိုမာခိယီတိမကုံဘုရားစေနဲ့ရေလို့နအလဘဏိယာဌာနံတောင်းတလို့မရနိုင်မှုရေလို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေမင်းကြတော်မူခဲ့ပါပေတည်းကုရှာရာကိုတွေ့မယ်တရားပရိသတ်ရေပါတရား အချစ်ရှာရင်အချစ်တွင်မဲ့အပြစ်ရှာရင်အပြစ်တွင်မဲ့အနှစ်ရှာရင်အနှစ်တွင်မဲ့တရားရှာတဲ့ဆိုတာအနှစ်ကိုရှာတာဖြစ်တဲ့အတွက်ကြောင့်တရားရှာကိုမှတွင်တရားရှာဖို့တွင်တခြားနေရာမှာမရှာနဲ့ဟောဒီကိုခန္ဓာကိုမှပဲရှာရတယ်တဲ့ခန္ဓာကိုယ်ကြီးကိုရှာတဲ့အခါမှာလည်းပဲပရိသတ်ဒုက္ခခန္ဓာကိုယ်ကြီးဘာတွေပဲတောင်းတတောင်းတတောင်းတလို့မရဘူးဆိုပြီးတော့မြတ်စွာဘုရားက တောင်းတလို့မရတဲ့အရာ၅မျိုးအိုရမယ်အရာနာရမယ်အရာကုံရမယ်အရာတွေကိုမကုံပြရစေနဲ့တောင်းတလို့မရဘူးနောက်ဆုံးတောင်းတလို့မရတဲ့အရာတခုဘေကဝေจิตတ္တမီတို့ဣဒာဣလောကနဲ့နတ္တဓမ္မပျက်စီးရမယ်အရာတွေကိုလည်းပဲမာနတိတိမပျက်ပြရစေနဲ့တော့နာအလပနိယဌာနံတောင်းတလို့မရဘူးနောက်ဆုံးတောင်းတလို့မရတဲ့အရာက ပြည့်ရမယ့်အရာတွေမပြတ်ဖို့တောင်းတလို့မရဘူးဆိုကြည့်ပါပြည့်တိဓမ္မမပြည့်ရတောင်းတမရပါပြည့်တိဓမ္မမပြည့်ရတောင်းတမရပါပြည့်တိဓမ္မမပြည့်ရတောင်းတမရပါနတ္တဓမ္မပျက်စီးမဲ့အရာတွေကိုမာနတိတိမပြည့်ပြရစေနဲ့တောင်းတလို့မရဘူး ပရိသေပျက်စီးမဲ့အရာတွေကိုမပြတ်ဖို့တောင်းတလို့ရရဲ့လားပြတ်ချိန်တန်လာရင်ပြတ်မှာပဲအချိန်တစ်ခုဖျားတော်ကယ်လို့မရဘူးရပါမလားဇမ္မာညိုးမိန်ပျက်စီးခြင်း၌ပြင်းငိမ့်တတိတတိမောင်မာတရားမကျင့်ကျင့်ယွန်းချွဤကျင့်ချွတ်သောခါပညာအမျိုးတကိုထိန်ကြီးဘုံတန်းကြီးလင်ပျက်စီးမြဲလင်မချုပ်ပင်သည် အကျဉ်လူမြယောက်ျားမိန်းမစသည်ထို့ထို့ပျက်စီးလိုကအစိုးအသွာအမားမပြင်ဖျားတော်မှာဟောမရဘူးအကျဉ်လူမြယောက်ျားမိန်းမစသည်ထို့ထို့ပျက်စီးလိုကအစိုးအသွာအမားမပြင်ဖျားတော်မှာဟောမရဘူးပျက်စီးဖို့အချိန်တန်လာရင်အပြောဆိုအကြံစီအလုတ်ခိုင်းအဲ့ဒါဖျားတော်တားလို့မရဘူးကြည်သန် ဒုတိယပျက်စီးဖို့အချိန်တန်လာရင်ဘုရားကယ်လို့ရရဲ့လားဇမ္မာညိုးမိန်ပျက်စီးခြင်း၌ပြင်းငိမ့်တတိတတိမောင်မှာတရားမကျင့်ကျင့်ယွန်းချွဤကြည်စမ်းပျက်စီးဖို့အချိန်တန်လာရင်ပညာဣန္ဒြေတတိတွေမရှိတော့ဘူးတဲ့တရားမကျင့်တော့ဘူးတဲ့အကျင့်တွေလည်းဖောက်ပြန်သွားပြီတရားမကျင့်ကျင့်ယွန်းချွဤကျင့်ချွတ်သောခါပညာအမျိုးတကိုထိန်ဤ ဘုံတန်းကြီးလည်းပျက်စီးမြဲလည်းမချုပ်ပင်ဒီအကျင့်นี่ပြင့်လာပြီဆိုရင်ဒီပညာအမျိုးတကိုဘုံတန်းนี่အကုန်ကျတယ်ရမလို့ပြုနာမည်ကြီးပြီးတော့အကျင့်นี่မပါတဲ့ဆရာတော်တွေပြန်ကျတယ်ဆရဏသိအရေးကြီးလားအရေးမကြီးဘူးလားဒါဆိုဒါကြောင့်မင်းကုန် TV ကဆရာတော်ကြီးကမိန့်တယ်ဘုံကံနဲ့ဆရဏဟာချိန်ခွင်လိုပဲချိန်ခွင်ရှာနှစ်ခု တပတ်ကအလေးများတဲ့တပတ်ကပေါ့သွားလားမပေါ့သွားလားတပတ်ကလေးတာနဲ့တပတ်ကပေါ့သွားလားစရဏတွေအကောင်းလာပြီဆိုတာနဲ့ဘုံကံတွေကတက်လာတော့တာပဲစရဏတွေကြလာပြီအကျင့်တွေရော့လာပြီဆိုရင်ဘုံကံတွေကရော့လာတော့တာဆိုတော့ဘုံကြီးဖို့အထူးလိုက်ပြီးတော့အလူခံစရာမလိုဘူးစရဏသာအကောင်းအောင်လို့ဘုရားကကြွေးထားလားမကြွေးထားဘူးလား
ပရိသတ်တကယ်တော့ကျင့်စမ်းမှာတော့မနေတဲ့သူတော်ကောင်းတွေလူမဲ့တမ်းမဲ့လူသွားတော့အလိုလိုရောက်လာလားမရောက်လာဘူးလားဘယ်နေရာမှာကျူမဟာဗောဓိမင်းဆရာတော်ကြီးတော်ထဲမှာနေဖူးခြင်းနဲ့လူရတန်းစီဘုရားသာမညာဆောင်ဆရာတော်ကြီးဆိုကရင်ပြည်နဲ့သွားလိုက်ကြတာကစီစီအသွဲသွဲနဲ့ဘယ်နေရာမှာပဲနေနေဆရဏအာကောင်းရင်ပရိသတ်ဘုံကံဆိုတာကြီးလာလားမကြီးလာဘူးလား အဲ့ဒါဘုံကံအတွက်ယုံကံနေရပြီဆိုရင်ဘာမပါလို့လဲဆရဏမပါလို့ဘာမပါလို့လဲယုံကံနေရတဲ့ဘုံကံဆိုတာဘာမပါလို့လဲဆရဏပါအောင်ကြိုးစားတေချာကြင့်ကြင်ကြင်နာနဲ့အမြကြင်နာနဲ့အမြဘုံတို့ကြီးလာဘုရင်တော်ကိုတွေ့ဒီနေ့တော်ဝရင်းလုံးလှဲကူမှာသွားပြီးတော့ဘုရင်ဝရင်းကာလစေဧကလောက်ရှိကုဏတကကြီးဝင်းတုံးကြောင်ညာတဲ့ မနာပါတာဒီဘာသာစကားတက်ကတူတက်ကတူကဘုရင်တို့ကဒီစာဝတ္ထုပြီးရင်တက်ကတူဘက်ကိုကိုမှာလောလောဆယ်တော့အဲဒီဘာသာစကားမနာပါတာပြီးပညာရေးစင်တာဆိုပြီးဘုရင်တပည့်လေးတပါအရှင်ခေမာတိတိလင်္ကာရာဆိုကိုဘွယ်ရထားတဲ့ဦးစင်းလေးနဲ့ကိုရင်အပါအစိမ့်လောင်းနဲ့စာတင်တဲ့တော့ဖွင့်လေးကူမှာစင်စင်ရဲရဲကိုရင်လေးတွေအဲ့ဒါလေတော်ထဲမှာစာဝတ္ထုသုံးလေးလုံးနဲ့ဇေယျကလောက်အခြေတဲ့အခြေကြီးမှာကိုလေးတ
အဲဘုန်းကြီးဆာလေးရေကြပြားလေးရေလက်ကူရေမြုပ်ဘလို့လုတ်စပီးပုံးနဲ့သွားရမည်ဆောက်ရေတော့နော်လက်ကူရေမြုပ်ဘလို့လုတ်စပီးပုံးနဲ့သွားရမည်နော်ရေတွေမြုပ်တာပရိသတ်ရေအဲ့ဒါလေဒါမှလည်းဩပင်မန်းဆင်းရဲတဲ့အလုပ်ဆိုပေမဲ့သာသနာမှာပရိသတ်ရေပရိယတ်ရေပฏิပတ်ရေပရာဟိတရေဘုန်းကြီးတို့သုံးမျိုးလို့နိုင်တဲ့လောက်လုပ်တယ်ပရိယတ်တိသတ္တနိုင်ရေပရာဟိပฏิပတ်တိရိတ်တာရေဒီကနေ့ညတော့ဘုန်းကြီးလှုပ်ကျင်တာတရားလေးအေးအေးဆေးလေးပြပြီးအေးအေးချမ်းချမ်းလေးနေကျင်တာဒါမှလည်းသာသနာမှာပရိယတ်တိသာသင်တိုက်တွေပြတ်သွားရင်ဟိတာဘုန်းကြီးလည်းပုံမှန်မဟုတ်တော့ဘူးတရားဟောဓမ္မဂရိကလည်းရှိမှမဟုတ်တော့ဘူးဒီပိကတွေလည်းပုံမှန်မဟုတ်တော့ဘူးသာသနာအာဇာနည်ထင်မြတ်တွေပေါ်နိုင်ပါမလားပရိယတ်တိကအခြေခံပဲနော်အဲပရိယတ်တိသာသင်တိုက်တွေဒုနိုင်ငံတဖြည်းဖြည်းစိတ်သုံးလာတယ်အဲ့ဒါစိုးရင်စရာရိပ်မှတ်ပဲသာသနာကုန်ကျန်းနေကိုင်လေးတွေရှားလာတာအဲ့ဒါသာသနာအတွက်အန္တရာယ်ပဲဆိုတော့ဘုံเจ้าမှာကိုင်လေးတွေအပန်း50လောက်ပြုတ်အောင်ထားရပြုတ်အောင်ထားရတာဆော့ကျင်နေဆော့စာလေးတွေတော့ထိန်းထားရကလေးမွေးတဲ့အလုတ်ကပရိသတ်ရဟောဒီယောဂီတွေတရားပြတဲ့အလုတ်နဲ့ကလေးမွေးတဲ့အလုတ်ပဲအလုတ်ကပင်မန်းကလေးမွေးတဲ့အလုတ်ကပင်မန်းနေဟိုတက္ကမကြီးတွေဟိုကလေးမွေးတာပြောတာမဟုတ်သူများသားသမီးတွေဘုံကြီးတွေသာသနာတွေလှုပ်ပြီးတော့မွေးမြူရပင်မန်းလားမပင်မန်းဘူးလားကလေးထိရတဲ့အလုံးပြိတ္တဲ့မိဘရင်ဝင်ညမှာနေရမယ့်ခုနှစ်နှစ်ရှင်းနှစ်အရွယ်ကလေးအဆိုင်15 16တိလူယူပေါက်ဝင်လာတဲ့ကိုင်ကြီးတွေအရွယ်တိလူပြိုပေါက်ဝင်လာပြီဆိုနှာကြောကတင်းကျင်တာပဲလေပုထုဇဉ်ကလေအဲ့တော့စိတ်ကစားတဲ့အရွယ်မှာပူထိရတယ်အဲဒါကြဇန်နေချောကုန်ကိုတပည့်ကိုင်လေးတွေဆိုကလေးဆိုဆော့ပြီဟိုတလောကိုင်လေးတွေပါဒီလောက်မြင့်တဲ့နေရာကြီးကနေခုံချတာအောက်ကိုဒီတက်တော့မြင်သေးတယ်12ပေလောက်မြင့်တဲ့နေရာအောက်ကိုခုံချတာဖနောင်းနဲ့သွားကြပြီအဲ့ဒါအယုတ်ပြတ်တယ်လို့ထင်တာနောက်တော့သေချာဓမ္မရိုက်ကြည့်တော့အယိုးဝဲ့သွားတာကျောပတိကိုင်တာအဲတော့မှကိုလေးအကျိုးဆိုအခမ်းအကန်းမော့ဆိုတာအဲ့ဒါပဲကျိုးနေတဲ့သားနဲ့ထတ်ဆော်နေအကွင်ညီလားကလေးတွေစင်နင်းလိုက်တာတော်ရင်လုံးစင်တုတ်ကွေးမိတော့လေကိုတပားနဲ့မတုတ်ကွေးမမိတုတ်ကွေးမိလို့မဖြစ်ဘူး။ကံတုတ်ကွေးမိလို့မဖြစ်ဘူးဆိုအဲ့ဒါယူရီးယားတရားဝဲသွားရင်လည်းကာကွယ်စည်းထိုးခဲ့တာ။ဘုန်းကြီးတော့မမိဘူး။ကျန်တာအခုတစ်ကြောင်လုံးမိ။ဈေးတွေပါတဲ့ကုပေးရပြီးစားဖို့ရဲ့ဝတ်ဖို့ရဲ့နေဖို့ရဲ့ကျန်းမာဖို့ရဲ့အလုံးတောင်းဝင်ယူရတာ။နော်။တဝါနေလုံးဘုန်းကြီးဆုံးကမကြွားပဲနဲ့ချက်ကျွေးတယ်။ကိုယ်နေရလဲဘလောက်များကြည်ညိုကောင်းနေဆိုရင်လေ။အလူတန်းရှိတဲ့နေဆိုရင်ဆုံးမစားဘူး။စားလို့မကောင်းဘူး။ဘုန်းကြီးပတ်စံထုတ်ပြီးချက်တွေ့ရနေကြရင်စားကောင်းတယ်တဲ့ဟာမင်းတို့တော်တော်တရားကြတဲ့ကောင်နေငါကုံနဲ့နေကြရင်မင်းတို့ကစားကောင်းတယ်အလိုတန်းရှိတဲ့နေဆိုရင်ဟင်းနေပေါ်တော့မစားချဘူးစားပါလို့ပြောရင်မစားဘူးအဲ့ဒါလူမရှိဘူးဘုန်းကြီးကချက်ကျွေးပြီးဆိုပတ်စံထုတ်တဲ့နေဆိုရင်ဘဲဦးနဲ့အာလူနဲ့ချက်ကျွေးလဲစားကောင်းတာပဲစံတအိတ်ကို3ရက်ပဲဖုံးပေးတယ်ကိုင်အပါအစိတ်ကလေစံတအိတ်ကိုဘယ်နှစ်ရက်ဖုံးသုံးရပဲပုံမယ်ဘလောက်စားလဲမစားဘူးလဲစဉ်းစားကြည့်လဲအဲ့မကိုရင်ကိုရင်လေးတွေကပါသေးတယ်လက်ကူကိရင်တွေကလည်းပြိတ္တိအိုးဒီမှာကိရင်တွေပါမပါဘူးမြောက်ဒီဘက်ကိရင်ကိုရင်လေးတွေ10ပါလောက်ကျောင်းထဲမှာရှိ
ကရင်တွေကအဲ့မြော့တွေမြောင်းရှိတော့တော်ထဲမှာဆိုဒေထဲမှာမြော့တွေလိုက်ဖမ်းပြီးအဲ့ဒါမြော့တွေဆော့နေလို့လေကိုရီးကမြော့ကြောက်လို့လို့သူတို့အဲ့ဒါမြောင်းထဲကိုခြောက်ချပြီးတော့မြော့လာတွေ့အောင်ဆော့တယ်မြော့တွေမှာအဲ့ဒါမြော့တကောင်ချင်းဖြုတ်ပြီးတော့အဲ့ဒါဒုတ်တွေနဲ့လိုက်ထိုးတာမလုပ်ပါနဲ့ကွာလို့မင်းတို့တွေပြောอยู่อ่ะအဲ့လိုမျိုးကလေးတွေစဉ်စဉ်ရဲရဲနဲ့ပြည်တဲ့ထိမ့်သ
ဒီ စိတ် သုံးသွားရင် ပฏิပတ်တိ သာသနာပြုပုဂ္ဂိုလ်တွေ မပေါ်နိုင် ဓမ္မကရိယာတွေ မပေါ်နိုင် သာသနာအားသာတွေ မပေါ်နိုင် တော့ သာသနာပရိယတ်တွေ အခြေ မပြတ်တော့ ဘုန်းကြီးတို့ ပင်မခံပြီးတော့ ကြိုးစားနေရတာ ဒါကြောင့် လက်ကူမှာ ဒီလောက် ပင်ပန်းပန်း ဘုန်းကြီး အအိုခံ အမဲခံပြီးတော့ နော် ဟိုကိုရီးယားဆရာတော့ မရနိုင်တော့ နော် မဖြူလဲမဖြူတော့ မဲသွားပြီ ဆို မဲလဲ မဲပါစေတော့ ဆို သွား ပြောကျင်တာက ထူးထူးခြားခြား ဘုန်းကြီးက ခုနက ສະຫນະອ້າກ້ອງຫຼາຍບົງກັນກະຕັດຫຼາແດ່ສູ່ລະປ່ຽນຈິນເນາະໂຄຣີອ້າຍວາຣင်းກາລະບໍ່ຍິມະນາບະອະທິປະຕິສັນຈອງລີຕະສອງສောက်ປິແລ້ວອ້າຍມາໂກຍິນນີ້ແດ່ດູຕົວວາສູ່ປິແລ້ວອຈິນນີ້ເດດັນນີ້ວິນເດດັນວິນເນາະເດດັນນີ້ແຍສ້ວອາລີແລ້ວປາມາບໍ່ອຈອງຈັ່ງຈິແດ່ຫນີລູພິມາບໍ່ເອົາລະບໍ່ຍິມະມ່ຽວເວແນ່ອະລູຊິນຕີຕັດນີ້ອະຍາຍີບໍ່ແຕ່ກະມາຍີ້ຕຽ
သိအလူမယ်ဆိုရင်မနေ့ကသိနှုတ်ရနော်ဒီမသိဘူးအဲ့ဒီကောင်မသူတပတ်မှလေးတယောက်ဆက်ဆက်ပြီးတော့အရာဝါဆိုတဲ့နေ့မှာဘာဆိုသင်္ကန်းကတ်ချင်တယ်ကိုရီးယားဆရာတော်ကိုတဲ့အဲ့ဒါဆရာတော်လိုအပ်တာအသုံးပြုဖို့ဆိုပြီးတော့နဝကံမှာသိတရားလူပါမယ်လို့လာလျှောက်ဘုန်းကြီးကကို့အတွက်သုံးစရာမရှိဘူးလို့တကမာကြီးလူမဲ့နဝကံမှာအဲ့ဒါသိင်းထဲမှာဘုန်းကြီးထည့်ပြီးလူပေးပါမယ်လို့နှစ်သက်သိင်းဆောက်ဖို့အစီအစဉ်ရှိတယ်ဆိုအာသိင်းဆိုရင်စိတ်ဝင်စားတယ်ဗျာတဲ့အဲ့ဒါတွက်ပေးပါတဲ့ဘယ်လောက်ကြမလဲဆိုတော့ဘုန်းကြီးတို့တွက်လိုက်တာသိင်း1350လောက်ကြတယ်ဆိုတော့သူတို့အကုန်လုံးလူပါမယ်ဗျာဆိုပြီးတော့အဲ့ဒါလူပြီးတော့ရစက်ချကြတာပေါ့ပတ်စံတော့လက်ထဲမရောက်သေးဘူးเนาะလက်မှတ်တော့ပေးထားပြီဘူးเนาะเนาะပြောကျင်တာကလေဘုန်းကြီးတို့မြန်မြန်ကျင့်တာနဲ့အမြတ်ဘုံကံကသွားသူလိုက်လာမှာရောင်ဆရဏအာကောင်းမှုလိုလားမလိုဘူးလားပြည့်စုံပျက်စီးခြင်းတည်းမီဆိုရင်ပညာတွေတတိတွေအကျင့်တွေအကုန်ပြတ်သွားတာဆိုတော့အဲ့ဒီအကျင့်တွေမပြတ်အောင်အကျင့်မြန်မြန်ကျင့်တာနဲ့အမြတ်ရသဗျာရဲ့တရားတော်ကြီးကကိုယ့်ကိုကောင်းကျိုးကိုဖြစ်စေတယ်ကိုယ့်ကိုပြစ်မထားဘူးဆိုတော့ဘုံကံနဲ့ சர ဏမှာ சர ဏအကောင်းတာနဲ့အမြဘုံကံနဲ့တက်လာပဲဆိုတော့ဘုံကြီးပဲဖြစ်ဖြစ်လူပြည့်ပဲဖြစ်ဖြစ်ယုံကြည်မှုနဲ့သာလင်ပြည့်တဲ့အကျင့်တစ်ခုကိုဆွဲဆွဲမြဲမြဲလုပ်ပါအဲ့ဒီအကျင့်ကကိုယ့်ကိုစောင့်ရှောက်ပါလိမ့်မယ်စောင့်ရှောက်နိုင်လားမစောင့်နိုင်ဘူးလားယုံယုံကြည်ကြည်နဲ့သာနေ့စဉ်ပွားများနိုင်အောင်ကြိုးစားလိုက်စမ်းပါဂုဏ်တော်ပဲဖြစ်ဖြစ်မေတ္တာပဲဖြစ်ဖြစ်ယုဒဖတ်တာပဲဖြစ်ဖြစ်အဲ့ဒါလေးဆွဲမြဲသွားပြီဆိုတာနဲ့အဲ့ဒီဆွဲမြဲတဲ့အထုံကကိုယ့်ကိုကောင်းကျိုးကိုဖြစ်စေတာဆိုတော့ဒါလေးတွေကိုမပြတ်လုပ်နိုင်အောင်ကြိုးစားလုပ်နိုင်တဲ့လူကဆွမ်းအားရရှိတာနတ္တဓမ္မပျက်စီးဖို့အချိန်တန်လာပြီဆိုရင်ဖျားလဲကယ်လို့မရတဲ့အတွက်ကြောင့်အကျဉ်လူများယောက်ျားမိန်းမသတိထိုးထိုးပျက်စီးလို့ကအစိုးအသွာအမှားမှဖြင့်ဖျားတော်မှဟောမရဘူးဆိုတော့ပျက်စီးဝိတ္ထုတွေကတော့ပြက်မှာပဲပြိတ္တနတ္တဓမ္မဆိုတော့ပျက်စီးခြင်းကယန္တမျိုး၅ပါးနဲ့အချိန်ပြည့်ပျက်စီးနိုင်လားမပျက်စီးနိုင်လားရေမိမင်ခိုးသူမချစ်မနစ်သက်တော်သူအမွေခံသားဆိုသမီးဆိုဒီအမျိုးမျိုးတွေနဲ့ဒုတွေကြုံပြီးတော့ပျက်စီးလာတဲ့အခါမှာလည်းပဲမြတ်စွာဘုရားရဲ့တရားလိုတွေနဲ့နှလုံးသွင်းပြီးတော့အနှစ်သာရတွေရှာနိုင်လို့ရှိရင်အဲ့ဒါသက်သာတာပဲဆိုတော့ရှာခြင်းနည်းမှာပြိတ္တအချစ်ရှာရင်တော့အချစ်ကိုတွေ့မှာပဲအပြစ်ရှာရင်တော့အပြစ်ကိုတွေ့မှာပဲအနှစ်ရှာရင်တော့အနှစ်ကိုတွေ့မှာပဲမြတ်စွာဘုရားအနှစ်ဗမာရှာမလဲဆိုတော့တရားရှာဗမာတွေ့ကိုယ်မှာတွေ့ဒီခန္ဓာကိုယ်ကြီးကပြိတ္တဖောက်ပြန်နေတာတော့ဖောက်ပြန်နေတာပဲအပုပ်ကောင်ကြီးရုပ်ဆောင်ထားတာလည်းမှန်တာပဲကိုယ်သဘောတည်းဆောင်နေမဆောင်ဘူးသူတဘောသူတဘောတိုင်းသူသွားနေတယ်ဆိုတာလည်းမှန်တာပဲဒါပေမဲ့တရားရှာတော့တဲ့ဟောဒီအပုပ်ကောင်ကြီးရုပ်ဆောင်ထားတဲ့ဟောဒီခန္ဓာကိုယ်ကပဲအနှစ်သာရကိုရှာတော့မှဆိုတော့ကိုယ်ခန္ဓာကိုအရင်ပြုပြီးတော့ဟောဒီပြိတ္တတရားအသိလေးနဲ့အနှစ်သာရရှာမယ်ဆိုရင်အနိစ္စဆိုတဲ့မမြဲခြင်းဉာဏ်တွေကိုထင်နိုင်လားမထင်နိုင်ဘူးလားဒုက္ခဆိုတဲ့ဆင်းရဲခြင်းသဘောတွေကိုပြနေလားမပြနေဘူးလားအနတ္တဆိုတဲ့ကိုယ်သဘောမဆောင်သူသဘောသူဆောင်ကိုယ်အလိုတိုင်းမဖြစ်သူသဘောတိုင်းသူသွားနေတယ်ဆိုတဲ့နအတ္တဆိုတဲ့သဘော
Adda so ra ma shi bu. Adda so ra shi ye la. Anatta so ra sakalong li ta lo mya sa bhaya pwin no mu ma di sakalong li thuk po pya ta ya. Mya sa bhaya ma pwin ngin ga e eniya bhi ji ma atma bhya ma ji atta so ra. Rong wa ma bhya si bu so ra di yu wa ra di lakhan ta ya. Ara bhaya pwin no mu ra sa atta so ra ma shi bu. Anatta be na atta nga ta po ma sang mu tu ta po tu sang ni ta. Rokama, ngadabho saunne ya bheya shite brite. Paham shivu no? Shira li tkhula upya jiva. Shivu no? Adda surama shivu na adda anadda reva shinira dabori shire atvajya. Bhava ma takharga erisaka loong tong loong ne dhala yinli. Nesa ya dhokha ya anadda ya di tom yogo lakana ya tomma go. Nyali na techa shimbiro da brite. Bhava re ma chin tong na yinli. Ara, paya pide, daya sida, kau ne sim shiro. Adai kwayin le, dhane pshi po, di tomyo ne pshi. Adai kway pula ma kway pula. Ma kway pula na. Ka kway pula na. Adai kwayin piyak de sura si, mimishi yin piyak de sura si, kaba ma kuri shalom dwe di u. Tachin, tachin, no? ไอ้ตัวเช่นสาดาลีโอ้มาตีโลเนมาบาลบริเตยเอเดกวยเนวลีเมื่อสาวเบียหอยอันนี้สัตว์ตัวก็อันนั้นดันยานเนสิ่งยิ่งจีจันมาเบียบูมาเบียบูสุดเลยอดีตเดชานี่เนี่ยกาวเวงจีสิ่งยี่เรสุดเลยอันนี้กลิ่นเดชานี่เนี่ยกาวเวงจีงาตัวบ่มาสามุตุตัวบ่ตุสาวเนี่ยอันนั้นตัวบ่ตีจันนี่เนี่ยกาวเวงจีเอเดกวยเลยเปียบบาลเลยเปียบเปียบนั่นแหละมาเปียบไหนวะมาเปียบบูสุดเนาะเดชานี่มาบาลูเว ไม่ใช่ไม่พิบูโลไม่พิโยเนไม่ใช่เนี่ยแต่ยาสีพิลามาพิบูละเบื่อละเบื่อละคนอิปรีตันเดียไม่ใช่ไม่พิบูโลเรื่องการต้องรำมันต้องละนี่ไม่ใช่เลยไม่พิบูงามไม่ใช่เลยไม่พิบูโลเรื่องการอะไรอันนี้ต้องนำไปแต่จะด้วยจีโรนี่ไม่ใช่เลยพิเดงามไม่ใช่เลยพิเดโนแต่จะด้วยจีนี่กูเรียร์ไม่ใช่ไม่พิบูโลเทนข้าจะพูดเลย ข้าก็ยังกู้ตัวไปเรียบร้อยไม่รู้ว่างามไม่ใช่ไม่รู้เราเมื่อไหร่รู้เปล่าเปล่าไปกูไม่ใช่เราเลยตัวนึกพิจารณาไปพิจารณาไม่พิบูละเพราะฉะนั้นงามไม่ใช่ไม่พิบูเราเปล่าไปเปล่าเปล่างามไม่ใช่เลยตัวอันใดนั้นเนี่ยตัวพิจารณาพิจารณาไปกูเราไม่พิบูไปไหมตัวนั้นเราพิจารณาไม่พิจารณาเราข้าก็ยังกู้ตัวปูปีเราพิจารณาเนี่ยเราสีเราไม่ใช่หูละเราไม่ใช่เลย พามามาพี่เนี่ยไม่ใช่เลยพี่เด็กงามไม่ใช่เลยพี่เด็กแต่จะดีเนี่ยแต่ยาดีสิเนี่ยอารมณ์ไม่ใช่เลยแต่ยาสิ่งพี่เราไม่พี่บูละอ๋อในสัตว์ดูกันนั่นดันมันมีจริงสิ่งยังโกโลดันมันพี่จริงสุดเลยที่เล็กขนาดยี่ตัวมีโอ้ค่ะประเดี๋ยวแต่ยาชาโกมาด้วยที่เด็กขนาดโกยิ่งพี่บีโร่ที่ตัวมีโอ้ตัดเชิงจีสันมาประเดี๋ยวแต่แค่อันนี้ตาลาชาเลยเพราะว่าอันนี้ชาดีเวสุดเพราะว่าเรามาที่ตัวมีโอ้ตัวบีโร่สิ่งยังยี่ ไม่มีอะไรเนี่ยจงเนี่ยขาดทารีอุสิ่งเนี่ยอ๋อในสัตว์ทั้งหมดเสียอะไรเนี่ยจงมาเว้จงเนี่ยมาเว้จงยังมาเว้สูงสุดไงเอริขันาสิ่งเย่เว้บริเตยนาทีขันาดามาดูกะเบิกเอาไว้จิตตาจิตตามีโรอิดาอิโลกันะขันาดามาขันาเนี่ยดูดูดูกะสิ่งเย่สุรานาทีไม่ใช่หูโลกามาขันาดูกะสิ่งเย่สูงสุดที่ขันาอีโกยาลาบีเว้บริเตยโอริขันาดูกะสิ่งเย่เดี๋ยวสุดที่จะละไม่ที่จะอุล่ะ ที่จะเรียนเนาะแล้วด้วยกูไปเลยที่ข้างหน้าเวียนอยู่ท้องเวียนนี่อะไรวะดูดิเป็นมันละมันเป็นมันอุล่ะอ๋อเด็กข้าก็จะมาเอกอนุข้างหน้าเวงะพ่อพ่อวันนี้พ่อมาพี่บุรุษที่ยามีแม่อู้โอลาเรค่ะนาลาเรค่ะที่ข้างหน้าเวียนเนี่ยเด็กข้าก็ปูจีเรศติลาลามติลาอุล่ะแต่ยังตระวายพ่อหนี้เสียรู้จักอะไรไม่ได้เว้ยเสียรู้ไปยังกี่มาสิเสียสิ่งยังกี่มาสิกูสิ่งยังกี่มาสิไม่ได้ปูลามบุล่ะเอ้ ตาดนาวงโกขานาวงโกฉันตาสวดท้องยันท้องยันในมาจีสุติขานาตาดนาวงโกเลสฉันตาสวดท้องยันในบุรุษโลกขานาวิญญาณเลยเบจิลามจีบุลาดีขานาโกจีเอวงโกท่านสาวนี่อะไรปอบีโรจิลิไลท์ฮะดูดิเลตุยเบฮอดิดูดิกาเตียนเนติชาเซนเยมีโรนัลลงมาด้วยไหนโลดีขานาจีเอวงอ่ะเปล่าจิเลสุยมันเนี่ยเอียกันโนราเนี่ยเอียเวเนติเอียปิโอนิเดชิ มันเนี่ยเอียเปลี่ยนท่ายอากงที่ข้างหน้าวันนี้กูสองยี่ปีเดียวลูกปีนี้อะไรมาลูกปีเอาละ
Mena mule nane tu dua go belubi, mena dia re boba tu re sapi re, ye cobi re, tasi re lubi re, wibi sapi re, bi ekhan ni dekap jalo. Di kana wenyi go be dori lay biro luni yara, asaunta tu re bi tu re sura sila. Rom mesi re di kana juga ma, dori pabilum yang kana go ame biro toga re pinne male, ada mana re pinne male, tiada boleh je di kana wenyi male, di kana kuye, tabo ale tiada boleh ni ni mesui, doka ro doka be, eri doka gabe, doka pi awshalu jalan meja bula. Rada aje de show biro saja sama, abje de lelai biro siam rija bana, tumya abje de jin, kosai makku abje ayam pinir abje de dua, tumya abje de ulelai biro siam rija bana, ane darab je de hari kana go ayam biro, di kana go nyali nasiin, memiye de dabo sin ye de dabo, ko aludai mabje de dabo, niza duga nada, di lekana ye tuma sinje biro ni mesu hari kana go jika bana, teya jazi abje de dua, ane Tara sura dukha naga be, ane ko thok bido yunai mesu imbredai. Eri niyare bawa kaita ma, ane shani ne shalu yanai nama yanai ula. Shani benemi ne, dho ni bredai achi shayi achi dwi me achi shah, tanane shahre lu kore. Abhi shayi abhi dwi me abhi shahra agudu ne shahre lu kore. Ane shayi ane dwi me zwa, daya shayi ane dwi ma be zwa. Hori dikane daya na yine, khana li gu nyani ne sinje, biro ji, nyalwa li adaja khana gu nyani ne sinje. Ku thai nire khaita li ma, thai nire amuya li gu, adi li ne mi aungji, adak li gu tibi shurata ali jen lu, wili twali, dhamma malu ya la da khaita ma, lowa li jama ko, dhota li jama ko, moha manari ma phi busui, wili twali dhamma malu ya la da khaita ma, kili ta ma, Pihupusui, eri tamaha nipangu miyamau piu nirabe. Hura bataya nipang sura, niyalemau bongthanalemau bau kilita mishira nipang besura. Tadika dhabira, tamamao, yao, manayne amma kaliti, kilita jamakuao, ninayne doya miyamau piu nirabe, nipangu miyamau piu nirabe. Dori lausyamu daima tadishi ni, ko lausyamu daima daya bhabe. Shunira adagliku tibishui, adagli tibishu lai daya kaitahale daya bhabe. Suro, predaya daya syaing koma dua dori anitarari ku tadili mabiape syanai lusyeng bawaya anitara kulujene ayah kusabi dua mabe suro acite le shobi shojaba apiti karo masyanai na kaumare anikaro niyare bawaya da kaitama karena ku ayimbiu biro nisanya dukanya nadanya lakna yeda bori senje biro tadili ka amya mabiap imiya karena ya lusyamu adagliya shumuli ku tadine senje bi nene Mesuhi, karena malay ni darah resi, tiada tabore tibi ni bangun nyamau piu nama pide dua, kusara kudu busui berita, karena gunyane si, tadi lihat biro nisa duga anda ni awji lekanai tomane ni bangun nyamau piu nama juza jawa lu tain doye berita, kusara kudu mesure tiada tenai jo tenai nengamin depi bibi tiada tiada pembodoh wabi. Kebialir subiro, daya tenja uzu, mimi koko, cedeso, koko kota syama, mimi koko, cedeso, koko kota syama, tenane sya, bawa ma, lonswa pemaya mida, tenane sya. Bawa ma lonswa pemaya mida. Aku tu nisha. Bawa ma lonswa sinyaya mida. Aku tu nisha. Bawa ma lonswa sinyaya mida. Tayan nisha. Bawa ma manswa tisadwi mida. Tayane sya bawa ma manswa tisa dwi mida. Tisa dwi ma lubawa ayadonga chandaya. Tisa dwi ma lubawa ayadonga chandaya. Nezari dhava vehi abhena badi bila nada nezara da imada zivita da bhavana nama dharo
อนิจจาริตภาวิไม่แยกจินอนิจจาตภาวสิ้นแยกจินทุกขตภาวโกอโลไตไม่ผิดจินอนัตตตภาวฤเนอเบนาปฏิปิละนัตตอเมเมเปสะสั่นอยู่ณิตะเตด้วยจัง นิทารตะอนิทารชามยะตออิมัตตะสีวิตัตตะอะตะชินยุเนยะเตตะเรงาบวะอไคอะตันเยตารณมะตัมโมสุระกะภาวนันตยาอติภาวนาลิเนญีปิรณีจินบาเวอิตัตตมะโทจังอัปปมาเตนะมะเมมะลโยมะโปมะสะเตตะริเตยาเนตัมปาเตถาโกสีโกงาอติเตยาลิริกะปิรณียะเตบวะอไคตัมมะตุเมยะโกจีปิรอะปิฏฐิชามะณีจะบาเน โกโกโกตาเตยะเลนะลุงเตตะติเลกะปิรอะเนเนชาไนเนตุริเพ็ดไนจาบาซีกงเยลุบะกะวาบงโนจาบาตะเกเปยันชิงกอรอเมจีติอะวอสากะรุณาชีดาปัญญาอาภิญก้องสวามะตวยเมญจาโรมูเกบาเปตะติเชดาซออุคัยยุยโยเตซาชอกทายะบาเรเตีย เจซุดาญิผิดตามมาตะมนาปาตาอิอเทศิญสร้างเล่ชื่อเดตานาภิโลกะญาณเนี่ยตุตะบะอะชิมัยสานังจองเซปิสิลิบะทุบบะลุงกะธรรมปูชาโตกูเตยเวมาติปรานะลุชิมยากะลุตันปูชาบิผิดบะโตจองอัสสะตะเพ่ลุกันชิมิโนมุนัยบายะเชรอซองอุคัยยุเตซาชอกทาต้อมมาบะเลยเปียธรรมปูชาสีเซมาอัสสะตะเพ่สร้างเล่ญะด้วยตันลินญุเนี่ยพะยาก้องเชียะ พระองค์ลงเลียเมียอุสังเสจิบะตอดุติยะเจียเมียวิบะเจซุเสธรรมะเมียพระองค์อยู่เจรซองหน่วยอุโกโกมาเลียอยู่สังเยไปบายะเลซาสาเผยจ่ายบะดิตะกรินญาเยปรานะเตียวตะเวมะติลิชินมิตาสะเมียมะเมกินเสียจีดอกุมะสารีเน နဖက်မိဘဘောဝရဝမုထားရေဓမ္မသနာပရဏလူရှင်ဥတန်ဝင်းစနီဒေါခင်မိုးဝီမြေရတနာတာလီမောင်ကြီးချမ်းမိုးရွှေငကြီးပိသားစုမှာဓမ္မသနာဓမ္မပူဇာမသည်ဆယ်သိန်းကျက်လူနိုင်ပြီးခြေစုတော်ရှင်မနာပတာယီကိုရီးယားဆရာတော်ရှင်ဒီမြေပေးရချင်းမဲ့အတော်ဂုံပြုမှတ်တမ်းလွာလက်ခံဆောင်ရွက်ပေးနိုင်ပါယံလေးစားစွာဖိတ်ကြရပါလိ ဘဝတတတာကုတ္တမတန်နိမချင်ရှိအောင်ကျေဇူးတော်ရှင်မန္တပတိုင်ထေရှင်မှာကုတ္တမတန်ဂုံပြုလာပြန်လည်ပေးရခြင်းမှာဖြစ်ပါတယ်။ဆက်လက်ပြီးတန်လည်မြောက်နဲ့ဘုရားကောင်းကြီးရလူငယ်လေးများဒုတိယခြင်းမြောက်ဓမ္မရပင်ဖြစ်မြောက်ရင်အလူရှင်တို့တွင်ဥဆောင်ပါဝင်ထူထမ်းကြသူအလူရှင်မိသားစုဝင်တဦးဖြစ်သူ နဖက်မိဘတို့ကိုမုတ်ထားဤဦးမြအောင်ဒေါ်ဆန်းဆိုင်ဤမိသားစုမှာဓမ္မရပင်ဖြစ်မြောက်ရေးအတွက်လျှင့်စင်မိအလှူ၅သိန်းကျပ်ကုသိုလ်ပြုလှူဒါန်းပါတယ်ဖြင့်ကျေးဇူးတော်ရှင်မန္တပတာဤထေရှင်ပြန်လည်ပြည့်ရခြင်းမြဲသောဂုံပြုမတန်းလာကိုလက်ခံဆောင်ရွက်ပေးနိုင်ပါယံလျှင့်စင်မိအလှူရှင်များလေးစားစွာဖိတ်ကြရပါတယ် ဆလဘီဦးမြတ်သိန်းဒေါညခင်စုံမကုံစုံဆိုင်မိသားစုမှာဓမ္မရပင်ဖြစ်မြောက်ရေး၅သိန်းကျပ်ကုသိုလ်ပြုလှူဒါန်းခြင်းဖြင့်ဂုံပြုမှတ်တမ်းလာလက်ခံပေးဖို့နေရာယူဆောင်ရွက်ပေးနိုင်ပါယံဦးမြတ်သိန်းဒေါညခင်စုံမကုံစုံဆိုင်မိသားစုအားခေါ်ယူစွာဖိတ်ကြရပါတယ် ဦးမြတ်သိန်းဒေါညခင်စုံမကုံစုံဆိုင်မိသားစုမှာဓမ္မရပင်ဖြစ်မြောက်ရေးအတွက် ၅သိန်းကျပ်ကုသိုလ်ပြုလှူဒါန်းပါသည်ဖြင့်ဂုံပြုမှတ်တမ်းလာလက်ခံဆောင်ရွက်ပေးနိုင်ပါယံလေးစားစွာပန်ကြရပါသည်တစ္ဆတ်ထဲမှာကုဖိုးဆောင်မယွန်ယွန်တာလီမောင်ထူဟံဦးမိသားစုမှာဓမ္မဘူဇာရပင်ဖြစ်မြောက်ရေး၃သိန်းကျပ်ကုသိုလ်ပြုလှူဒါန်းပါသည်ဖြင့်ဂုံပြုမှတ်တမ်းလာလက်ခံဆောင်ရွက်ပေးနိုင်ပါယံ
ကျိုးတင်နေရယူပေးဖို့လေးစားစာဖိတ်ကြားပါလေဆက်လက်ပြီးကိုမင်းချမ်းမွန်ဇနီးမခိုင်စင်မသားလေးမောင်ဟိတူရမင်းတမိလေးမကေသရိဟံအောင်ကောင်းမိုဘိုင်းအော်ဒီယိုအန်ဗီဒီယိုလုပ်ငန်းမိသားစုမှာဓမ္မတော်ပြည့်မြောက်ရေးအတွက်သုံးသိန်းချက်ကုသိုလ်ပြုလှူဒါန်းပါတယ်ကွန်ပျူတာမှတန်းလွာလက်ခံဆောင်ရွက်ပေးနိုင်ပါရန်လေးစားစွာဖိတ်ကြားရပါတယ်မိခင်ဤတော်ပဲကိုမှုထားပြီးသားဖြစ်သူကိုဖိုးထူးမြသားစုမှာဓမ္မတော်ပင်ဖြစ်မြောက်ရေးနှစ်သိန်းချက်ကုသိုလ်ပြုလှူဒါန်းပါတယ်ဖြင့်ဂုံပြုမတန်းလွာလက်ခံဆောင်ရွက်ပေးနိုင်ပါရန်လေးစားစွာဖိတ်ကြားပါတယ်ဆက်လက်လို့အချိန်ကုန်ငင်းကြတော့အဖြစ်ဥဝင်းကိုဒေါ်ထွေဝါသနိအယောင်ဆိုင်မြသားစုမှာဓမ္မတော်ပင်ဖြစ်မြောက်ရေးနှစ်သိန်းချက်ကုသိုလ်ပြုလှူဒါန်းပါတယ်ဖြင့်ဂုံပြုမတန်းလွာလက်ခံဆောင်ရွက်ပေးနိုင်ဖို့နေရာယူပေးပါရန်လေးစားစွာဖိတ်ကြားပါလေကောင်းပြီမှာတန်းလာချင်းမြင်ပေးတော်မူပါတော့ကျေးဇူးတော်ရှင်မနာပတာဤထေရှင်ဘုက္ကံကြီးမှာကုသိုလ်ပွား၏ခန္ဓာဝိနည်းသာသနာဝန်ကိုချမ်းသာစွာဆောင်ရွက်နိုင်ပါစေကြောင်းဖရာတပည့်တော်တန်လင်းမြင့်တဲ့သူမြတ်တော်အပေါင်းစုတို့ကစုပေါင်း၏ခြေတော်ဆုံးဥခိုက်ပြီးစုတောင်းမြတ်တာပို့တာပါတယ်ရှင်မြတ်ဗျာဆက်လက်ပြီးတော့900တာရမီဓမ္မတပင်တို့အခဲကြောက်လက်ကြတဲ့ဓမ္မမိတ်ဆွေများမှာလူတိုင်းကြတော့ဓမ္မပူဇာ12သိန်း9000ကျပ်လူတိုင်းအစီအစဉ်ဖြစ်ပါတော့ကြောင်းခဏရတလမီတွေကိုစားဓမ္မတပင်ဖျော်ဖြေကျွတော်ဆောင်ကိုမိုးဦးမှကိုစားပြုပြီးလှူဒါန်းနိုင်ပါရန်လေးစားဆောင်ဖိတ်ကြားရပါလေခြေတော်ဆောင်ကိုဥခဲ့ရိုသေးသာရှောက်ထားရပါတယ်ဗျာ။ယနေ့ညစင်ကျမပြစ်လိုအပ်တော်ဓမ္မတပင်တွင်ရကုန်တိုင်းသေရာကြီးလက်ကူးမြို့နယ်တွင်ဆောက်လို့စေမနာပတာဤဘာသာစကားတက္ကရူတိဆောင်၏အလူတော်အလူတော်ငွေစုစုပေါင်းက12သိန်း6000ကျပ်လူတမီဖြစ်ပါတယ်ဗျာ။ဓမ္မပူဇာမတိအလူရှင်မိသားစုမှဓမ္မပူဇာမတိ10သိန်းကျပ်လူတမီဖြစ်ပါတယ်။ခொနည်းသားသမီးတို့မှဓမ္မပူဇာ12သိန်း9000ကျပ်လူတမ်းပြီဖြစ်ပါတော့ကြောင်းယနေ့ညဓမ္မဘင်တွင်စုစုပေါင်းလူတမ်းပြီပြကြတဲ့လူတော်35သိန်း9000ကျပ်လူတမ်းမှုတဏ္ဍကုသိုလ်ဓမ္မတပင်နဲ့ပါဝင်ဆက်ဆက်တမရတော့ကုသိုလ်ကောင်းမှုအပေါင်းစုတို့ကို30ဘုံသားတို့အတွက်ထပ်တူမြရေဆက်သုံးလုံးအမြပြည့်ဝရင်အစီအစဉ်တို့ရောက်ရှိပါကြောင်းခြေတော်ဆုံးဥခိုက်ရိုသေးစွာရှောက်ထားတောင်းပန်အပ်ပါတယ်ရှင်မြတ်ဖေဟာသက်ခွက်ခိုင်းအလုံးအယံပြုလိုက်စုဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာန်တပိစ္ဆေယပိစ္ဆေယဟောတုရှင်ဖယရှင်ဖယမိဘတော်များသည်ဒုက္ခခတ်သိင်းချုပ်ငိမ့်ရာအမှန်ချုပ်ငိမ့်ရာမြတ်နိဗ္ဗာန်ကိုမြတ်နိဗ္ဗာန်ကိုဤတန်တောင်းစုအယုံပြု၍အယုံပြု၍ယနေ့ယခုတန်လင်းမြွတ်နေဖရာကုံကြည်ရွာဖရာကုံလူငယ်များဥဆောင်ကျင်ပပြုလုပ်အပ်တော်ဒုတိယအကြိမ်မြောက်မ
မိဘကျေးဇူးဆက်ထေရဝါဒဓမ္မပူဇာတရားအလိုတော်ကိုအကြောင်းပြု၍တပည့်တော်တို့အများပေါင်းစုကစွမ်းနိုင်သမျှလူတိုင်းရသောအမျိုးမျိုးသောဒါနကုသိုလ်သောက်တရသောသီလကုသိုလ်အရှင်မြတ်သည်ဟောကြားအပ်သောကုသရာကိုတွေ့မည်အမည်ရသောတရားတော်ကိုနာကြားရသောဘာဝနာကုသိုလ်ဝေယဝစ္စပြုလုပ်လူတိုင်းရသောဝေယဝစ္စကုသိုလ်အစဖြာသောကုသိုလ်ကံသည်ဒုက္ခခတ်သိမ်းချုပ်ငိမ့်ရာအမှန်ဉာဏ်နိဗ္ဗာန်သို့ရရရကြောင်းအထောက်အပံ့ဖြစ်ကြရပြီလျင်ယခုမြတ်မောဘဝ၌လေတပိတော်တို့ဤဘေးရန်ခတ်သိမ်းပပျောက်ငြိမ်၍ကောင်းကျိုးချမ်းသာဖြစ်ပါစေသာရှင်ဘုရားယနေ့ယခုပြုလုပ်ရသောကောင်းမှုတို့ဤအဖို့ဘာကကိုယေရှုကြီးမှာမိဘနှစ်ပါးအဖို့အဖွာဆရာသမားတို့အားအစထား၍30တဘောရှိရှိသမျှတတဝါအပေါင်းတို့အားအမြအမြပေးဝေငှပါ၏အထူးအဖြင့်တပည့်တော်တို့နှင့်ပတ်သက်ဆင်ွယ်လျက်ရှိကြသောရှိရှိဘဝယခုဘဝ၌တော်ဆက်ကြသောမိဘဆွေမျိုးမေတ္တာများနှင့်ဤအယက်ဤဒေသဤဝန်းကျင်၌ရှိကြကုန်သောမြင်အပ်မမြင်အပ်နှစ်ရက်များစွာသတ္တဝါအပေါင်းတို့အားအမြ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 ေးဝေငှပါ၏လုံးစုံများစွာသတ္တဝါတို့သည်အမြရ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောဟာဒုဟာဒုဟာဒုကုသိုလ်အမြယူတော်မူကြပါကုန်လောဟာဒုဟာဒုဟာဒုကုသိုလ်အမြယူတော်မူကြပါကုန်လောဟာဒုဟာဒုဟာဒုဓမ္မမေစီတရားစင်ပေါင်းတို့ခင်ဗျာကျေးဇူးတော်ရှင်ကိုရီးယားသာသနာ့ဘေးကိုရီးယားဆရာတော်မနာပါသာယရှင်ဟောကြားတော်မူတော်ကိုယ့်ကိုယ်ဆုံးမခြင်းအပိုင်းတရားသေနာတော်တို့ကိုနိုင်မှတ်သားလို့ပါကနက်နဲ့6နာရီ15မိနစ်အချိန်channel နဲ့ရုပ်သံတိုင်းမှာဒီညတရာပွားများအထောက်နိုင်နိုင်ပါတယ်ဆိုတဲ့အကြောင်းမင်္ဂလာသတင်းအောင်ပါရင်နဲ့ပိဿာပူဇော်ရေးဖွဲ့မှာအရှင်မြာရိုသေးစွာပြန်လည်ပိဿာပူဇော်နိုင်ကြပါရန်လေးစားစွာပန်ကြရပါတယ်ဓမ္မမေစေတရာစင်ပေါင်းတို့ကတော့အရှင်မြာ၏ပိဿာ၏မတော်ရင်ထွက်ခွာပေးမှတာနေရာထငယ်တိတိကစတဲ့ထွက်ခွာပေးဖို့လေးစားစွာဖြင့်မေတ္တာရက်ခံပန်ကြရပါတယ်ခင်ဗျာ